အားလုံးပဲမင်္ဂလာပါခင်ဗျာယခုတစ်ခေါက်ဖတ်ပြခြင်းတဲ့ဝတ္ထုလေးရတော့ဆရာကြီးတကုံရွှေမြတ်ရေးသားထားတဲ့ထူဆန်းသောဖော်မြူလာဆိုတဲ့စုံထောက်ဝတ္ထုဇာတ်လမ်းလေးကိုဖတ်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျာထူဆန်းသောဖော်မြူလာတနေ့တော့နနက်တွင်ကျွန်တော်နဲ့ဦးထင်ကျော်တို့ဒီလက်ဖက်ရည်အသူတောက်လဲရှိစဉ်ဦးထင်ကျော်ကကျွန်တော်အားခပ်ပြုံပြုံကြည့်လေအခုတော့ကျုပ်စုံထောက်ပုံချောင်းတွေခမားမရေးပြန်မယ်ကိုဗျာဟုတ်တယ်ကျွန်တော်ပြောခဲ့တဲ့အတိုင်းပေါ့ဗျာခမားရဲ့တချို့စုံထောက်ပုံတွေဟာအတော်ခက်ခဲရင်းရင်းအသက်ဆံပြားလောက်ကန်ရတယ်ဆိုတာကျွန်တော်သိပါတယ်ဒါတွေထဲကစိတ်ဝင်စားဖို့ကောင်းတဲ့ဟာတွေကိုမှကျွန်တော်ကရွေးပြီးရေးတာကိုဗျာပြီးတော့အခုတော့ရုံးလုံးတွေကလည်းများနေလို့မရေးဖြစ်သေးတာပါဗျာခမားပြောသည်မကျွန်တော်ဒါယာရီထဲမှာမှတ်ထားပါတယ်ဟုတ်တာပေါ့လေခမားကိုယ်တိုင်ရာခိုင်နှုန်းဖြည့်ချိုက်မှစာဖတ်တဲ့သူကရာခိုင်နှုန်း90လောက်ချိုက်မယ်ဒါဟာစာရေးဆရာတို့ရဲ့တမတာပေါ့ဗျာစာရေးရမှာခမားကကြုတ်ထက်တာပါလေကြုတ်ဟာလှုပ်လှုပ်သက်ပြီးမင်းခမားလောက်စာရေးမကောင်းဘူးဆိုတာကြုတ်ဝင်ခံပါတယ်ကဲကိုသမောင်ကိစ္စလေတခုရှိလို့ကြုတ်ပြင်ခဏသွားလိုက်အောင်မင်း9နိုင်တောင်ထိုးပြီးခမားလည်းလှုပ်ချင်နင်းနေပြီမဟုတ်လားဟုတ်ကဲ့အခုထမင်းစားပြီးရင်ကျွန်တော်လည်းလှုပ်သွားတော့မလို့ပါပဲကျွန်တော်ဒီဦးထင်ကျော်ပြောပြသည်များဒါယာရီထဲတွင်အမြဲမှတ်သားလာခဲ့သည်များကိုညနေလုံးမပြန်ရောက်တော့ခါအေးအေးလူလူဖတ်နေမိလေသည်ဒါယာရီထဲမှာစိတ်ဝင်စားဖွယ်ရာဖြစ်ရတဲ့ခုကိုယခုဝတ္ထုသွားနေဖြင့်ရေးသားဖော်ပြလိုက်ခြင်းဖြစ်ပါသည်1936ခုနှစ်ဇွန်လ၏တနေ့သောညနေဆောင်ချိန်၌ပန်းစုတန်းလန့်ရှိနယူအင်ဖီရီယယ်ပြိုပွဲစားရုံ၏ကြောင်ကြတော်စပွဲတလုံးတွင်လူရွယ်နှစ်ယောက်တို့သည်မျက်နှာချင်းဆိုင်ထိုင်ကလက်ဖက်ရည်များကိုတောက်သုံးလျက်ရှိကြ၏တယောက်မှာ35နှစ်ခန့်ရှိ၍လူလက်ပိုင်းသို့ရောက်နေပြီဖြစ်တော်လဲပန်းနုရောင်ပန်ကောက်လုံးကြီးတာဖတာတိုက်ပုံအင်ဂျင်နက်ကိုဝစ်စင်လက်အတွင်းမှကျွေရောင်တိုက်ကော်လာအင်ဂျင်ဖြူကိုဝတ်ထားပြီးလင်တရေပြောင်ရှုပနက်အနက်နှင့်ခြေအိတ်အနက်တို့ဖြင့်တိုက်မျက်စွာဝတ်စားထားလေသည်ရုပ်ရည်အားဖြင့်အသားဖြူဖြူမျက်နှာတွဲတွဲရှိပြီးလင်လက်ဝဲဘက်ဘားတွင်အနာရွတ်တစ်ခုရှိ၏နှာခမ်းမွေးရေးရေးရှိ၍မဲနှက်သောပတိုင်းမွေးများမှာအရွယ်နှင့်မလိုက်အောင်ပေါက်နေတဲ့ကဲ့သို့ရှိနေ၏နေကမျက်မှန်အနက်ကြီးကိုလည်းတက်ဆင်ထား၍သူ၏မျက်လုံးကြည့်ပုံနှင့်ဟန်ပန်မူရာတို့ကိုရုတ်တရက်အကဲမခတ်နိုင်အောင်ရှိတော်၏ထိုသူနှင့်မျက်နှာချင်းဆိုင်ထိုင်နေသူမှာ4-5-6နှစ်ခန့်ငယ်ပုံရ၍ခမိုင်းမိုင်းဝတ်စားများကိုတက်ရက်စွာဝတ်ဆင်ထား၏အသားမဖြူမညိုရှိပြီးလင်အားကစားသမားတစ်ယောက်၏စိတ်လက်တိတ်သေးသောအတွင်ပြင်ရှိသူတစ်ယောက်ဖြစ်၏ထိုလူရဲ့မှာနှက်မောင်သောစပင်ကိုအပေါ်တို့လှန်၍တက်ရက်စွာဖိထားပြီးလင်၎င်း၏မျက်လုံးများမှာလည်းနှက်ရှမ်းတောက်ပါလျက်ရှိနေ၏၎င်းတို့နှစ်ယောက်မှာနေ့စဉ်လိုပင်ထူပြိုဝဲစားယုံ၌တွေ့ဆုံခဲ့ကြတဲ့ဖြစ်တယောက်နှင့်တယောက်အတော်အတန်မျက်မှန်သမ်းမိကြတော့လေထိုအချိန်ထိတယောက်ချောင်းကိုတယောက်မသိကြသေးခြင်းမျက်မှန်အနှံ့နဲ့လူသည်အိတ်ထဲမှငွေစီးကရက်ဘူးကိုထုတ်၍စီးကရက်သလိပ်ကိုမီးညှိပြီးနောက်မိတ်ဆွေနဲ့နေတိုင်းလိုလိုပဲဒီမှာတွေ့နေရတယ်ဘယ်မှာအလုပ်လုပ်ပါသလဲစီးကရက်တောက်ပါအောင်ဗျာသူသည်စီးကရက်ဘူးကိုရှေ့သို့တိုးပေးပြီးနောက်ဧည့်ဝတ်ပြူလိုက်၏လူရွယ်ဒီအတန်ငယ်အံ့အားတဲ့တကဲ့သို့ဖြစ်သွားပြီနောက်ကျွန်တော်စိတ်လေးမတော့တတ်ပါဘူးခင်ဗျာကျွန်တော်ကရင်မျိုးမင်းကြီးရုံးမှလောက်ပါတယ်ကြော်တင်လို့ခေါ်ပါတယ်နောင်ကြီးနမေရအောင်တန်းဆွေလို့ခေါ်ပါတယ်အလောက်ကတော့စကားမဆုံးမီထိုတူဒီအိတ်ထဲမှကပ်ပြားလေးတစ်ချက်ကိုထုတ်ပြီးနောက်မောင်ကြော်တင်အားပေးလိုက်ဤကပ်ပြားပေါ်၌ကဥတန်းဆွေအလွတ်ဆုံးတော့ဘာလန်ရန်ကုန်မျိုးဟုပါရှိလေသည်နောင်ကြီးလောက်ကကောင်းပါလေအင်မတန်လွတ်လပ်တဲ့အလုပ်ပဲထိုတူဒီ secret ကိုအားပါတရဖွာရှိုက်လိုက်ပြီနောက်လွတ်လပ်တာတော့ဟုတ်ပါရဲ့နှုတ်ပေမဲ့အတော်ဘေးရန်ကြီးအများပြီးစွန့်စားရတဲ့လုပ်မျိုးပါမိတ်ဆွေမောင်ကျော်တင့်ဒီစီးတက်ကဲ့ရင်ထိုတူမမြင်အောင်မတိမသာပြုံးလိုက်ဤနေနေတော့ဒုက္ခခံရပြီမပေါ့ဗျာရတဲ့ခါလဲတော်တော်ကလေးဆွတ်ဆွတ်ပုတ်ပုတ်ရတယ်မဟုတ်လားရပါရဲ့ဒါကြောင့်မို့လဲဒီလိုပြောင်ပြောင်ရောင်ရောင်ဝှစ်စားပြီးသုံးလဆွဲလာနေနိုင်တာပေါ့ကိုကျော်သိရင်ကိုတန်းဆွေဒီ secret တို့ကိုအောက်တို့ပစ်ချလိုက်ပြီးနောက်မိမိတရေပြောင်ဖက်နှက်ဦးဖြစ်နင်းချလိုက်ဤရတဲ့ခါလဲခမားပြောသလိုတရာချက်မျိုးတထောင်ချက်မျိုးပက်ခနဲ့ရပါရဲ့မရတဲ့ခါမှလဲမရဘူးပေါ့ဗျာနှုတ်ပေမဲ့ပြန်မြချင်းတော့4-5ရာလောက်တော့ကြိုက်ပါတယ်ခမားကိုလှခဘလောက်ရတယ်မောင်ကျော်တင့်မျက်နှာမှာအတန်ငယ်တင်းမှသွားတကဲ့သို့ထင်လိုက်ရ၏စားနိုင်တောက်နိုင်ပေါ့ဗျာစိတ်မရှိပါနဲ့မိတ်ဆွေလှခမေးလို့ကျွန်တော်မေးမိတာလွန်သွားရင်လည်းတောင်းပန်ပါတယ်
ကိစ္စမရှိပါဘူးစိတ်မဆိုးသက်ပါဘူးဒါနဲ့ပါမှုများစုံထောက်နေတယ်မပြောချင်ပြောချင်ပြောရသည့်ဟန်မျိုးဖြစ်ကျိုးကုန်းကအမှုကလေးတစ်ခုပါဗျာတီးမှုလက်ထဲရလာတာမကြသေးပါဘူးမောင်ကျော်တင့်တီမျက်မှောင်ကကအတန်ငယ်စဉ်းစားလက်ရှိနေ၏ဘာဗျာကျိုးကုန်းကဟုတ်လားနေပါဦးဘာတို့မှုလဲကိုတန်းဆွေတီမျက်ကုံးတစ်ဖက်ကိုအတန်ငယ်ပင်းလိုက်ပြီးနောက်စုံထောက်လုံးဆိုတာခတ်သားကလားမိတ်ဆွေအားလဲနာပါရဲ့မောင်ကျော်တင့်မှာမိမိမေးလိုက်မိသည့်အတွက်အာနာတိဟန်ဖြင့်ဩဟုတ်ပါရဲ့ခင်ဗျာကျွန်တော်မိမိတာတစိတ်သီးခံပါကိုတန်းဆွေတီလက်ပတ်နာရီကိုတစ်ချက်လှမ်း၍ကြီးလိုက်မိသည့်အတွက်အာနာတိဟန်ဖြင့်ကိစ္စမရှိပါဘူးကိုကျော်တင့်ဟမ်6နိုင်တော်ထိုးတော့မင်းကုန်တယ်လန်းကနိုင်ငံခြားသားတယောက်နဲ့ချိန်ထားတဲ့ကိစ္စလေးရှိသေးတယ်သွားလိုက်ဦးမှာပြုနောက်တော့တွေးချင်သေးတာပေါ့ကောင်းပါပြီဗျာစုံထောက်ကိုတန်းဆွေတီမောင်ကျော်တက်မပေးမီနှစ်ယောက်စလုံးတွက်ကြတဲ့သောလက်ဖဲ့ရီဖိုးများကိုကောင်တာတွင်ပေးလိုက်ပြီးနောက်မောင်ကျော်တင်အားနှုတ်ဆက်၍လမ်းကြားတစည်းဖြင့်ထွက်သွားလျာမောင်ကျော်တင်သည်ဆေးတံကိုမင်းညွှန်း၍ဖွာရှိုက်ကာတစုံတရာကိုနန်းနေစွာစဉ်စားရင်းချန်ရစ်ခဲ့၏ထို့နောက်မိုးလဲအတန်ငယ်ဆဲသွားပြီဖြစ်၍နေအိမ်တို့မပြန်သေးဘဲကုန်းချံဘူတာကြီးဖက်သို့လှင်မြန်စွာရှောက်ခဲ့လေသည်ဘူဒာယုံတို့ရောက်တော့ကမောင်ကျော်တင့်ဒီလောကယ်လက်မှတ်ယုံမှကျုပ်ကုန်းလက်မှတ်တစ်စောင်ကိုဝယ်ယူပြီးလင်း6နာရီ15မိနစ်ရထားဖြင့်ကျုပ်ကုန်းတို့လိုက်လာခဲ့၏ကျုပ်ကုန်းတို့ရောက်၍နိုင်ဝက်နီးပါးများလျှောက်ခဲ့ရာအလွန်ကြောင်ကြသောရက်ွက်တစ်ခုသို့ရောက်ခဲ့၏ရက်ွက်မှာအများအပြားနိုင်ငံခြားအိမ်များသာရှိပြီးလင်းခြံကြီးများမှလည်းအလွန်ကျယ်ဝန်းလာ၏မောင်ကျော်တင့်ဒီခြံကြီးတစ်ခြံကိုနှောက်ဘေးဘက်မှကြော်ဖြတ်ဝင်သွားလေသည်ခြံတွင်း၌ကနှစ်ထပ်အင်ကြီးသလုံးရှိ၍ထိုအင်ကြီးနောက်တက်တဲ့တခုတော်ပန်းရုံကိုကွဲကါဆောင်ဆိုင်လက်ရှိရာတခဏမျှကြာလက်သောအဝတ်တထဲကိုခေါင်းမြှုံနှင့်အင်စီမလာသောမိမတယောက်၏ပုံစံတန်ကိုတွေ့မြင်လိုက်ရ၏ထိုတန်သည်အင်ပေါ်ထက်မှအလင်းရောက်ထိုးထွက်လက်ရှိသောအခန်းတစ်ခန်းကိုမှကြာခဏလမ်းကြည့်ပြီးနောက်အတန်ငယ်ဆိတ်လက်အေးချမ်းသွားသည့်ဟန်ဖြင့်မောင်ကျော်တင့်ရှိရာသို့ခတ်တွတ်တွတ်လျှောက်လာလေသည်၎င်းတို့နှင့်ဦးမရခင်ကပင်ယင်းဤစွာတွေးဆောင်ဖူးတိဟန်ဖြင့်တည်သူပြောဆိုတယ်ရှိကြလေသည်မောင်ကျော်တင့်သည်တင်ကုန်တစ်ခုပေါ်တွင်ထိုင်နေရမှမှတ်တက်ရပြီနောက်ရောက်နေတာတော်လေးကြာသွားပြီမနှင်းကြီးကျမသိပါတယ်ကိုကျော်တင့်ရဲ့ဒါပေမဲ့အဖေကြီးခန်းထဲဝင်တော့မှကျမရဲရဲကြီးဆင်းလာဝင်တာအိတ်ခန်းလားဘယ်ကအိတ်ခန်းရမှာလဲကျမပြောတဲ့ဓခွဲခန်းပေါ့ဒီအချံကကြံတုံးမရှိသေးသလားအသက်ကကြီးလာပြီအသက်ကြီးတာနဲ့မဆိုင်ဘူးတဲ့ရှင်ဒီကျန်တာအထမြောက်ရင်ကဘာပေါ်မှာနှစ်ယောက်မရှိအောင်နာမည်ကြီးသွားမယ်တဲ့ငွေကြီးဆိုတာတဲ့မလို့ချင်နိုင်လောက်အောင်ရနိုင်မယ်တဲ့ပြီးတော့ကဘာတူကဘာသားတွေမှာလည်းအင်မတန်ထူးတဲ့အကျိုးထူးတစ်ခုကိုခံစားရဖို့ရှိတယ်တဲ့ရှင်။ဒီဟာကလည်းအယူတစ်မျိုးပေါ့လေဒီလိုကိုကြော်တင့်ပြောတာစိတ်မရှိနဲ့နော်။မှန်နေရင်ဖေကြီးကရှေးခေတ်ကိုမိတဲ့ပါမောက်ခကြီးတယောက်ဖြစ်ပြီးနိုင်ငံခြားဗဟုသုတတွေလည်းအတော်ဆုံးလာတော့ချင်းမိချင်ရလှုပ်ချင်ရလှုပ်နေတာပါပဲနှုတ်ပေမဲ့ပြောတာပြောရတယ်လူသားတွေကိုအကျိုးပြုတဲ့စန်းတစ်တီထွင်မှုတွေကိုကြံစီခဲ့တာဟာသူတို့လိုပုံကူကြီးတွေပေါ့ဒီလိုပုံကူကြီးတွေဟာသူတို့လောက်ကလွဲပြီးဘယ်ဟာမှဂရုမစိုက်ဘူးစားရမှန်းမသိတောက်ရမှန်းမသိနှိမ့်မှန်းမသိညံ့မှန်းမသိလှုပ်နေကြတာပဲဟုတ်ပါတယ်ကိုကျော်တင့်ရဖေဖေလည်းဒီတိုင်းပါပဲအော်ဒါထက်ရည်အရင်တစ်ခါပြောဖို့ပါတယ်သူ့မှာရန်သူတွေရှိတယ်ဆိုတာဘယ်လိုရန်သူမျိုးလဲ။လာရှုမှာကျမတို့နေတုန်းကသူ့အကြံကိုလူတယောက်ကသိလို့လူဆိုးတွေပါငားပြီးသူ့ဖော်မြူလာရေးထားတဲ့စာအုပ်ကလေးကိုခိုးဖို့ကြံကြသေးတယ်ချင်း။ဒါပေမဲ့ဖေဖေကအင်မတန်လုံလဝရိယကောင်းတာပဲ။ညမှာချုပ်ခနဲ့အတန်ကြားရင်သူ့အရင်နိုးပြီးတနက်နဲ့ထွက်လာတာပဲ။နေပါဦး။သူ့စာအုပ်လေးကိုခိုးဖို့ကြံနေဆိုတဲ့လူကဘာလုပ်လဲ။ပင်စင်စားကြီးဆိုလားဘာဆိုလားမပြောတတ်ပါဘူးကိုကျော်သိရင်အထက်တန်းစားအရာရှိကြီးတရားလို့ပြောတာပဲဒါဖြင့်အဲ့ဒီလူကိုအရင်မြင်ဘူးလားဖေဖေရအင်တန်အေးတာပဲကိုကျော်သိရင်ပြီးတော့ဒီလူကြီးနဲ့သူနဲ့အတော်ရင်းနှီးတဲ့မိတ်ဆွေတယောက်ပဲဖေဖေကိုအပေါ်ရန်ကအင်တန်ခင်ခင်မင်မင်ပေါင်းပြီးဝမ်းထက်ကအောက်ကျနေတဲ့သူဆိုတော့ဒီလူကိုပွင့်ပွင့်လင်းလင်းအရေးယူဖို့ခတ်နေတယ်ထင်ပါရဲ့ဒီလူကြီးနာမည်ကဘာလို့တဲ့လဲကျမလည်းမသိပါဘူးကိုကျော်သိရင်ဖေဖေကလည်းမိတ်ဆွေတွေများတော့သူ့မိတ်ဆွေတွေထဲကဘာတူလဲဆိုတာကျမမပြောတတ်ဘူး။ဒီလိုဆိုရင်အခုရန်ကုန်လိုက်ပြီးကြာစီနေတယ်ဆိုတာဒီအဆက်ထဲကဖြစ်မယ်။ဒါပေမဲ့ဒီလိုလုံမျိုးဆိုတာအိမ်ထဲကိုပြုံးနေတစိမ်းတယောက်ကဝင်ပြီးခိုးဖို့ဆိုတာခက်တယ်ကြီးရဲ့
အနည်းဆုံးဓာတ်တိလက်ထောက်ချတဲ့လူတယောက်ရှိမှာဟုတ်ပါတယ်အိမ်မှာလဲသူသားနောင်ပဲယောက်ျားကလေးမရှိတော့ခက်သားဒါတော့ဟုတ်ပါတယ်နှုတ်ပေမဲ့အိမ်ကလည်းလုံတယ်ကျမတို့ကလည်းဓာတိဝိရိယနဲ့အိပ်ပါတယ်ဒေါ်နန်းစိန်ဆိုတာကလည်းအင်မတန်အိပ်ပါတယ်ချုပ်ကနေဆိုပဲချင်းဖြစ်ဖြစ်နိုးတာပဲပြီးတော့ဟိုဘတ်ချန်ကမစ္စတာဘုရှ်ကလည်းကျမတို့ကိုအင်မတန်ဆောက်ရှောက်ပါတယ်အင်းလေဓာတိဝိရိယနဲ့နေပေါ့ဓာတိဆိုတာဘယ်တော့မှပိုတယ်မရှိဘူးဒါထက်အိမ်မှာအခုဘာများထူးထူးခြားခြားဖြစ်သေးတယ်လဲထူးထူးခြားခြားရဲ့လို့တော့ဘာမှမဖြစ်ပါဘူးကိုကျော်သိရင်အခုတလောဖေဖေဟာအင်မတန်ကြောက်ပြီးခြံဝင်းတကားတွေကိုစောစောစီစီအပိတ်ခိုင်းအိမ်တကားကိုလည်းစောစောစီစီပိတ်ပြီးချုပ်ခနဲ့အတန်ကြာရင်ဟဲ့ဘာဖြစ်တာလဲဆိုပြီးတနက်နဲ့တအိမ်လုံးကိုလိုက်ရှာတော့တာပဲအရင်ကရောအရင်ကတော့ဒီလိုမဟုတ်ပါဘူးရှင်သူတက်ခွဲခံတယ်သူလှုပ်ချင်ရာနှစ်ရောညရောအေးအေးဆေးဆေးလှုပ်နေတာပါပဲဒါတော့ထိတ်သလန့်မဖြစ်ပါဘူးဒါနဲ့ပြောရအောင်မေလွန်ခဲ့တဲ့တလလောက်ကသူ့စီကိုလူတယောက်မကြာခဏလာပြီးစကားပြောတာတွေ့ရတယ်ဖဖေးကိုမြင်ကြည့်တော့ဒီလူဟာဆေးဆရာကြီးတယောက်ရဲ့သားတဲ့လာရှုမှသူနေတုန်းကဖဖေးလိုချင်တဲ့သစ်ပင်ပန်းမင်တွေကိုသူ့အဖေကမရရအောင်ရှာပေးဖူးတယ်ဆိုထင်ပါရဲ့ဒီလူကအသက်ဘလောက်ရှိပြီထင်လဲတိတ်မကြည့်သေးဘူးကိုကျော်သိရင်35 40လောက်ပဲရှိလေဦးမင်းလူပုံလူပန်းကရောအသားကဖြူဖြူအရက်ခက်မြင့်မြင့်သူတို့ချင်းဘာတွေပြောတယ်ဆိုတာကောမသိဘူးလားမသိဘူးကိုကျော်သိရင်ကျမလည်းကျမအလုံးမဟုတ်လို့တိတ်ပြီးသတိမပြုမိဘူးသူတို့ချင်းတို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 းပြောနေတာကခက်လန်းလန်းကမြင်ရတာပဲဒါပဲလားအော်တခါကတော့ပြောဘူးတယ်ဒီလူဟာလာရှုမှသူနေတုန်းကသူ့ဘုံမှာအင်တာဆောက်ရှောက်ခဲ့တဲ့တငယ်တဲ့သူ့ကြံကိုလိုက်ပြီးနောက်ဆက်နေတဲ့ရန်သူတွေကိုလည်းဒီလူကတီးလို့သူ့ဘော်မှာဆောက်ရှောက်ခဲ့တဲ့ငွေတွေဘာတွေပေးတာကိုရည်တခါမှမမြင်ဘူးလားတခါနှခါပေးတာကျမမြင်ဘူးတယ်ဘယ်လောက်ရည်လို့တော့ကျမမသိဘူးဖေဖေးကိုလည်းကျမတခါမှမေးမကြည့်ဘူးအင်းလီသတိဝိရနဲ့နေဖို့ရည်ရဲ့ကိုကျော်တင့်လည်းမကြမကြလာပြီးဆောက်ရှောက်ပါမယ်ရည်တို့အိမ်မှာဦးကလွယ်ပြီးယောက်ျားကြီးကြီးမမဆိုလို့တယောက်မှမရှိတာကျမပြောပါတယ်ကိုကျော်သိရင်နှုတ်ပေမဲ့ဖေဖေကလူစင်းတယောက်ကိုအိမ်ခေါ်ထားလို့ဒီလူကတက်ဆာဖောက်ရင်အကြီးဆုံးရန်သူတဲ့သူပြောတာလည်းဟုတ်တာပဲမောင်ကျော်သိတဲ့တခဏမျှစိတ်ငြိမ်စွာရှိနေပြီနောက်ဒါနဲ့မပြောမပြီးတဲ့ကိစ္စလေးဆက်ရအောင်မင်းရေးကိုအရင်တစ်ခေါက်ကကိုကျော်တက်မေးခဲ့တာကလေးမှန်နှင်းရင်မျက်နှာကလေးမှာသွေးရောင်လွှမ်းသွားဒီကိုမောင်ကျော်သိတဲ့တတိပြုလိုက်မိမဖြစ်နိုင်ဘူးထင်ပါရဲ့ကိုကျော်သိရင်ဘာဖြစ်လို့မဖြစ်နိုင်ရမှာလဲကြီးကိုကျော်တင့်ကိုမချစ်လို့လားကိုကျော်တင့်ပေါ်ဘာများတဘောမကျဆန်ရှိလို့လဲဘာမှတဘောမကျဆန်မရှိပါဘူးကိုကျော်တင့်ရဲ့နှုတ်ပေမဲ့ဘာနှုတ်ပေမဲ့လဲမှန်နှင်းရည်ဒီမိမိပြောရမယ့်စကားကိုစဉ်းစားနေတကယ်တော့တခဏမျှတွေ့ဝေငေးမောလဲရှိနေဤကျမအကြောင်းကိုကိုကျော်တင့်မသိဘူးနော်သိရင်ဘယ်နည်းနဲ့မှကျမကိုလက်ထပ်ဖို့ပြောမှာမဟုတ်ဘူးမောင်ကျော်တင့်ဒီအတန်ငယ်ခတ်ထန်တော့လေတန်ဖြစ်ပါအကြောင်းလေပါသိရမှာလေမှန်နေရင်ဟာကျုပ်မျက်စိထဲမှာလှတယ်စကားပြောတဲ့နေရာမှာလဲတိမ်တိမ်မွေ့မွေ့ရှိတယ်စိတ်တဘောထားလဲဖြူစင်တယ်ပါလို့သိလေဒီလိုကိုရင်ကနဲ့ပြည့်စုံနေတဲ့မိန်းမတယောက်ကိုမချစ်ပဲနေနိုင်ပါမလားကိုကျော်တင့်မသိဘူးနော်ကျမမှအပြစ်တစ်ခုရှိတယ်ကိုကျော်တင့်ဒီအပြစ်ကိုကိုကျော်တင့်များသိရင်ဘယ်နည်းနဲ့မှရှိပေါ်မှာခွင့်လွတ်နိုင်မှာမဟုတ်ဘူးတစ်ခုမဟုတ်ဘူးဆယ်ခုရှိပါစေမဟုတ်ဘူးကိုကျော်တင်မဟုတ်ဘူးရည်ပြစ်ကခွင်းလွတ်နိုင်တဲ့အပြစ်မျိုးမဟုတ်ဘူးဘယ်လိုအပြစ်မျိုးပဲဖြစ်ဖြစ်ကိုကျော်တင်ခွင်းလွတ်တယ်ကိုကျော်တင်ကတခြားသူနဲ့မတူဘူးသူများမလုပ်နိုင်တဲ့ကိစ္စကိုလုပ်နိုင်တယ်ကိုင်းလေဒါတွေထားပါအောင်ဟုတ်လို့ကြောင့်ပြောရအောင်မင်းဘယ်သူလဲအဖိုးကြီးစီမကြမကြလာတဲ့လူဆိုတာလားဟုတ်ပါတယ်ဖေဖေကတော့ဒီလူကိုအားကိုးရတယ်ပြောနေတယ်ရည်တော့ဒီလူကိုတဲပြီးမတင်ကားဘူးဘာဖြစ်လို့လဲသူရဲ့ကြည်ပုံရှုပုံပြောပုံဆိုပုံကိုနည်းနည်းပါးပါးရေအကဲခတ်မိလို့ပေါ့ပြီးတော့အိမ်ကိုရောက်တဲ့အခါသူ့မျက်စိကကြီးကန်းတောင်းမောက်တယ်လို့ပဲရေကိုလည်းတိတ်ကြည့်တယ်ဒါပေမဲ့ရေကတော့သူ့နဲ့ဘယ်တော့မှမျက်နှာချင်းဆိုင်မိအောင်မနေဘူးဒါနဲ့လာရှုမှရေနေတုန်းကဒီလူကိုမသိဘူးလားမမြင်ဘူးလားဒီတုန်းကရေကငယ်သေးတာပဲ17-12နှစ်လောက်ပဲရှိဦးမယ်မြင်ဘူးတော့မှတ်မိမှာမဟုတ်ဘူးအေးလေသတိဝရိယနဲ့နေတာပေါ့ကိုကျော်တင့်လည်းမကြမကြလာခဲ့ပါမယ်အနည်းဆုံးတစ်ပတ်နှစ်ခေါက်လောက်တော့လာခဲ့ပါမယ်တခဏမျှဆက်လက်ပြောဆိုကြပြီးနောက်က
ချစ်ခင်တော်တမီးစားနှစ်ယောက်တို့မှာထိုနေရာမှခွဲခွာခဲ့ကြလေသည်။ဤနေရာတွင်မှန်နှင်းဤဖခင်ဓာတုဗေဒဆရာကြီးပါမောက်ခဦးထွန်းလူကြီးချောင်းကိုအချင်းချုပ်များရေးသားဖော်ပြရပေဦးမည်။ဦးထွန်းလူမှာရန်ကုန်တက္ကသိုလ်တွင်၃နှစ်မြမှုထမ်းခဲ့ပြီးနောက်ဂျာမနီနိုင်ငံလိုက်ပစင်းမြို့မှမြန်မာပြည်ရှိတစ်ပင်ပန်းမန်နှင့်ပိုးမွားများကိုလေ့လာရန်ရောက်လာသူဂျာမန်လူမျိုးပွန်ဖစ်စကီမီဒိုဆိုတို့နဲ့တည်ကျွမ်းခဲ့ပြီးနောက်ဆရာကြီးပြန်တွင်လိုက်ပါသွားခဲ့လေသည်။ဦးထွန်းလူမှာသူဝါသနာပါတီလောက်ကိုလှုပ်ရမည်ဆိုကတားမေမရမေဖြစ်ကစူးစူးဆိုင်ဆိုင်လှုပ်တတ်သူကြောက်လေဖြစ်လေသည်။ဩစတြီးယား၊ဂျာမနီပြင်သစ်နိုင်ငံများကိုလှည့်လေက၅နှစ်နီးပါးများနေထိုင်ခဲ့ပြီးနောက်မြန်မာပြည်ကိုပြန်လာခဲ့ရာဦးထွန်းလူမှာရုက္ခဗေဒ၊ယူဘဗေဒ၊အင်ဒိုနီလော်ဂျီခေါ်ကီမီလာဗေဒပိုးမွားဗေဒပညာရပ်များကိုတဖက်ကန်းခန့်တက်မြောက်သည့်ပရိုဖက်ဆာကြီးများထံမှနီးနာနီးသရများအတော်ပင်ရရှိခဲ့လေသည်။နိုင်ငံခြားသို့လိုက်သွားစဉ်ကဦးထွန်းလူသည်ဇနီးဖြစ်သူအားမော်လမြိုင်မြို့ရှိဆွေမျိုးများထံတွင်ထားခဲ့၍မှန်နှင်းဤမှာထိုအချိန်ကနှစ်ခါလေကြော်ကြော်ရွယ်မြတ်သာရှိသည်။နိုင်ငံခြားမှပြန်ရောက်ပြီးနောက်ဦးထွန်းလူသည်မြန်မာပြည်ရှိတစ်ပင်သောတောင်များထူထပ်ရာအထက်မြန်မာပြည်ရှမ်းပြည်နယ်မြောက်ပိုင်းမြစ်ကြီးနားခရိုင်ကချင်ပြည်နယ်စတီနိုင်လှဲ့လေပြီးနောက်လာရှိုးမြို့ဤကြောင်ကြတော်ရက်ွက်တစ်ခုတွင်အိမ်တလုံးကိုဝယ်ယူကာမော်လမန်မြို့မှဇနီးနှင့်သမီးလေးကိုပါခေါ်ယူ၍အတိတ်ကြနေထိုင်ခဲ့လေသည်။နိုင်ငံခြားတွင်ရှိစဉ်ကဦးထွန်းလူမှာပရိုဖက်ဆာကြီးများဤသူတေသနလုပ်ငန်းများတွင်ကိုထိလက်ရောက်ပါဝင်ဆောင်ရွက်ခဲ့သည့်ဖြင့်အခကျင်းငွေလဲထိုက်တင်သလောက်ရရှိခဲ့ရာမြန်မာပြည်တို့ပြန်ရောက်တော့ခါငွေကြေးလဲအတော်တန်စုဆောင်းမိပြီဖြစ်၍လာရှိုးမြို့တွင်နေထိုင်တော့ခါသူ၏ရှာဖွေတည်ထမှုလုပ်ငန်းကိုကောင်းစွာဆက်လက်လုပ်ကန်နိုင်ရုံမျှမကငွေပုံငွေရှင်များကိုပင်ရန်ကုန်ရှိဘန်တိုက်တတိုင်း၌အံ့နံထားနိုင်ခဲ့လေသည်ဦးထွန်းလူသည်လိုအပ်တော့ခါများ၌ရန်ကုန်သို့ဆင်းပြီးလင်စက်ကရီယာများနှင့်ဓာတုဗေဒပစ္စည်းများကိုဝယ်ယူလိမ့်ရှိ၏ဤကဲ့သို့တွားရဖန်များ၍ခရီးပန်းတော့ခါများ၌မိမိမှာအသက်ကြီးပြီဖြစ်၍မွေးရစာတိမြေဖြစ်သောရန်ကုန်မြို့သို့ပြောင်းရွှေ့နေထိုင်တော်မူဟုတခါတရံစိတ်ကူးမိ၏။ဤသို့ရှိစဉ်လာရှိုးမြို့သို့ဦးဖိုးမင်းဆိုသူပင်စင်စားရေးပိုင်ဟောင်းတူပြောင်းရွှေ့လာပြီလေ။ဦးထွန်းလူ၏အိမ်နှင့်ချန်တချန်ချာအိမ်တလုံးကိုဝယ်ယူနေထိုင်ခဲ့လေသည်။တနစ်ခတ်မြကြတော့ကဦးဖိုးမင်းမှာအာကိယဝါသနာပါတူတယောက်ဖြစ်သည့်ဖြင့်တတူရွယ်တူလူကြီးချင်းဖြစ်သည့်တိုင်ခင်မင်းရင်းနှီးတော်မိတ်ဆွေဖြစ်သို့ရောက်ရှိခဲ့ကြလေသည်။အချင်းအတန်ငယ်ကြာ၍ဦးထွန်းလူသည်ရှာဖွေဆန့်တက်မှုများကိုလှုပ်ဝက်စွာပြုလုပ်နေကြောင်းတစတစသိရှိလာသောအခါဦးဖိုးမင်းမှနှုတ်ချသလောက်အကောက်ညာရှိသူတယောက်ဖြစ်သည့်တိုင်ဦးထွန်းလူတွင်ရှိသောဓာတုဗေဒနှင့်ယုတ်ကဗေဒပညာရဲ့တည်ထွင်မှုဖော်မြူလာများကိုတနည်းနည်းဖြင့်ရအောင်ယူမည်ဟုစိတ်ကူးခဲ့၏ဦးထွန်းလူသည်ယင်းဖော်မြူလာတို့ကိုသူ၏မှတ်တမ်းစာအုပ်လေးထဲ၌သာရေးမှတ်ထားသည့်ဖြင့်ရင်းဆောင်လေးကိုရမှသာထိုဖော်မြူလာများကိုရနိုင်မည်ဖြစ်ကြောင်းသိရ၏ဦးဖိုးမင်းကပထမငွေနှင့်ဝယ်ရန်ကြံစီခဲ့၏တို့တော်ဦးထွန်းလူမှာဥစ္စာပစ္စည်းပြည့်စုံသူဖြစ်သည့်ဖြစ်တောင်းချီ၍ပေးတော်လဲရောင်းမည်မဟုတ်ပေတို့နှင့်ဦးဖိုးမင်းသည်လူစုံများကိုတိတ်တဆိတ်ငားရန်ကဦးထွန်းလူ၏မှတ်စုစာအုပ်ကလေးကိုခိုးယူရန်တစ်ချိန်တစ်ချိန်မျှကြံစီခဲ့ပူ၏တို့တော်အထမမြောက်ခဲ့ခြင်းဦးထွန်းလူမှာပညာတတ်သလောက်ရိုးသားသူဖြစ်၍ဦးဖိုးမင်းအကောက်ကြံခြင်းကိုပထမမရိပ်မိတော့လဲတတိယကြိမ်ကြံစီခြင်းခံရသောအခါတဖြည်းဖြည်းရိပ်မိသိရှိလာရာထိုအချိန်မှစ၍ဦးဖိုးမင်းအားကိုပေါင်းစိတ်ခွာတဘောဖြင့်ခက်တန်းတန်းများပေါင်းတင်းနေထိုင်ခဲ့လေသည်ဤသို့ဖြင့်လာရှိုးမြို့တွင်ဆက်လက်နေထိုင်ရန်စိတ်ပြတ်နေသည့်တွင်အခြားအကြောင်းရပ်တစ်ခုပေါ်လာပြန်၏ရင်မှာအရေးပိုင်ဟောင်းဦးဖိုးမင်းမိတ်ဆွေစောဘွားတူဦးသားတယောက်ဒီမှန်နှင်းဤအားပိုးပန်းကြစီနေသောကိစ္စတစ်ခုပင်ဖြစ်ထိုသတင်းဖြစ်ပွားပြီးနောက်မှကြမီပင်မှန်နှင်းဤမှာမိမတို့တမတာမိမယောဂဖြစ်တလကြကြောများဆေးရုံသို့တက်၍ကုသခဲ့ရ၏ထိုအချိန်များတွင်ဦးထွန်းလူမှာမိမိအားဝကြီးဝငယ်ပြုမိသူမရှိသည့်ပြင်စိတ်ကိုလည်းထိခိုက်လာသည့်ဖြစ်မိမိစမ်းသက်ရှာဖွေမှုကိုပင်ခိတ္တများရဆိုင်ထားရ၏ဤကြောင်များဒီကလာရှုမြို့မှစွန့်ခွာထွက်သွားရန်ဦးထွန်းလူအားလှုပ်စော်တိုက်တွန်းသည့်အကြောင်းများပြီသည်မိမိအားမကောင်းချန်စီသောအရက်ကိုစွန့်၍ရှောင်ဖယ်ရမည်ဟုသောစကားအတိုင်းဦးထွန်းလူသည်လာရှုမြို့မှအိမ်နှစ်ချံကိုရောင်းချခဲ့ပြီးလင်ရန်ကုန်တို့တခါတည်းပြောင်းရွှေ့လာခဲ့၏
ဖြုံနောက်မိတ်ဆွေဝဲလုံတော်ရသူဦးအကူအညီဖြင့်ယခုလက်ရှိနေထိုင်လက်ရှိသောဂျိုကုန်းကအိမ်နှစ်ချံကိုဝယ်ယူ၍ထိုအချိန်ထိနေထိုင်ခဲ့လေသည်ဤသို့ရန်ကုန်တွင်နေသားတကျနေထိုင်ခဲ့တော်လဲဦးထွန်းလူမှာမိမိသူတည်သနာလုပ်ငန်းအတွက်မြစ်ကြီးနားခရိုင်နှင့်ကချင်ပြည်နယ်မှရခင်ကတည်ကျွမ်းခဲ့ပူးသောမိတ်ဆွေများနှင့်အဆက်မပြတ်သေးပဲရှိနေခဲ့လေ၏ဤအကြောင်းများကိုကျွန်ုပ်တို့ရေးသားစဉ်ချိန်၌ဓာတုဗေဒဆရာကြီးဦးထွန်းလူသည်မိမိနေထိုင်သောအိမ်ကြီးကိုလက်စစ်အင်ဂျင်နီယာများတရုတ်လက်သမားများဖြင့်မိမိတဘောကျခန်းများဖွဲ့ကပြင်ဆင်ဆောက်လုပ်၍လိုအပ်သောစက္ကရာများဓာတ်ကြိုးဓာတ်ခွက်များကိုတပ်ဆင်ပြီးနောက်လာရှုမျိုးတွင်စံသက်ကြံစီခဲ့သည့်တီထွေမှုတစ်ခုကိုဆက်လက်လုပ်ကံလဲရှိလေသည်ရန်ကုန်သို့ပြောင်းရွှေ့လာသောလာရှုမျိုးတွင်ရှိစဉ်ကတမီးကလေးမနှင်းကြီးမှထိမ့်သိမ်းဆောက်ရှောက်ခဲ့သည့်ရှမ်းဖွာကြီးဒေါ်နန်းစိန်ဆိုသူပါလာ၏သူနှင့်အိမ်မှုကိစ္စများကိုဒေါ်နန်းစိန်ကဆောင်ရွက်ရပြီးလျှင်မှတ်နှင်းကြီးမှဖခင်ကြီးဝေကြီးဝင့်ငယ်များကိုဆောင်ရွက်ရလေသည်ဦးထွန်းလူမလွဲ၍ယောက်ျားကြီးကြီးမဟူ၍မရှိသည့်ဖြင့်အိမ်ဖော်ယောက်ျားတယောက်ထားတဲ့ကြောင်းအချို့ကတိုက်တွန်းချက်ပေးတော်လဲဦးထွန်းလူမတမီးမနှင်းကြီးမတပါမိသူကိုမြမယုံကြည်ကြောင်းအိမ်၌အိမ်ဖော်အစီခံထားခြင်းသည်အတွင်းရန်သူမွေးခြင်းမည်ဖြစ်ကြောင်းဖြင့်ပြောဆိုလေရှိ။တနေ့တော်ညနေဆောင်၌ဦးထွန်းလူခြံရှိသို့တက်စီကားစီးဆက်ရောက်လာပြီးလင်ကားပေါ်မှတက်ရက်ခညာစွာဝတ်ဆင်ထားသည့်လူတယောက်ဆင်လာ၏။ထို့သူမှာအခြားသူမဟုတ်မကြာတင်းမီကအင်ပီရီယယ်ပြိုဝဲစားရုံတွင်မောင်ကျော်တင်းနှင့်မိတ်ဆွေဖြစ်ခဲ့သောစုံထောက်မောင်သားဆွေပင်ဖြစ်တော်၏ဦးထွန်းလူသည်ကိုသားဆွေဆိုသူအားအိမ်ရှိဧကန်တွင်လက်ခံစကားပြောဆိုလေသည်ဘဲနေလင်မောင်ခြေရာခံမိပြီလားခြေရာတော့ခံမိပါပြီခင်ဗျာနှုတ်ပေမဲ့အချိန်နဲ့နဲ့ပေးဦးမှာပဲခင်ဗျာယူပါမောင်ယူပါမောင်တဘောအတိုင်းပါပဲဒီလူတွေကအခုတာမဟုတ်ဘူးဦးရှမ်းပြည်နယ်မှာနေတော့ကပဲကြံစီနေတာဗျဟုတ်ပါတယ်မောင်ကြုံသိပါတယ်လာရှိုးမှာနေတော့ကသူတို့နှစ်ခါသုံးခါကြံစီတယ်မောင်နှုတ်ပေမဲ့ပါရမလဲမောင်ဥကိုတိုင်းလည်းအထမမြောက်သေးပါဘူးတကယ်လို့အထမြောက်ရင်ဒီပညာကိုဥကလွယ်ပြီးဘသူမှလုံနိုင်မှာမဟုတ်ပါဘူးဥရဲ့လျှို့ဝှက်ချက်ကိုရေးမှတ်ထားတာများရှိသလားခင်ဗျာရှိတာပေါ့မောင်ဖော်မြူလာကိုတော့မမေ့အောင်မှတ်သားထားရတာပေါ့နှုတ်ပေမဲ့ပြောတာပြောရတယ်ဒီဖော်မြူလာကိုသူတို့ရတော့ပဲနင်းနေမှတိမှမဟုတ်ဘူးလုံနိုင်မှလည်းမဟုတ်ဘူးသူတို့ကြံစီတာကဒီဖော်မြူလာကိုလိုချင်တာတစ်ခုပဲရှိတယ်တက်နိုင်တယ်များလုံချုံအောင်ထားပါခင်ဗျာလုံချုံအောင်ထားဆိုမိခင်တက်တာတော့စိတ်မချရဘူးဒီစာအုပ်ကလေးကိုချုပ်ခေါင်းအောက်မှာထားပါတယ်ဒါနဲ့ဒီသတင်းကြားပြန်တော့အိယာခေါင်းအောက်မှာတော့မထားတော့ဘဲချုပ်ကိုနဲ့တူပအောင်ထားတော့တာပဲမောင်ကြီးဒီတော့သူတို့ရရင်ချုပ်တည်မှရမှာပဲကောင်းပါတယ်ခင်ဗျာဒီလိုမှစိတ်ချရမှာလာရှိုးမှနေတော့ကတခါတခါကြံပိုးတယ်ဆိုတဲ့အကြောင်းဥပြောဖူတာပဲဒါနဲ့ဥခန်းကိုညတိုင်းတုတ်ခတ်ပြီးထားတယ်နော်ဟုတ်ပါတယ်မောင်ခေါင်းရင်းဘက်ကကြုတ်ရတဲ့ခန်းအလဲမှဇင်းကြံလေးချပြီးချင်းဘက်ကမှန်တွေကထားတဲ့ခန်းကကြုတ်ရတဲ့ခွဲခန်းပေါ့ဒီခန်းတွေထဲရောက်အောင်သူတို့လာနိုင်ပေမဲ့ဘာတစ်ခုမှသူတို့ခိုးဆက်မရှိပါဘူးဘာကူမှလည်းသူတို့နားလည်မှာမဟုတ်ဘူးကျုပ်ကိုမိလို့ကျုပ်ကိုတက်လဲကျုပ်ဖော်မြူလာကိုရမှာမဟုတ်ဘူးနှုတ်ပေမဲ့ဘာပဲပြောပြောသတိဝိရိယနဲ့နေပေါ့ခင်ဗျာလူမိုက်ဆိုတာတိတ်ပြီးစိတ်ချရတာမဟုတ်ဘူးဟုတ်တာပေါ့အော်ဒါထက်ဒီအိမ်မှာယောက်ျားဆိုလို့ဦးတယောက်တည်းရှိတယ်နော်အဖော်အလော်ကလေးများကျုပ်မှာတနက်ရှိတယ်မောင်တနက်ထက်ကောင်းတဲ့အဖော်တော့မရှိဘူးဦးပြောတာတဘောကျလိုက်လीခင်ဗျာကျုပ်အတက်ကိုတော့သူတို့ရန်ရှာမယ်မထင်ပါဘူးဒီဟာကျုပ်သိလည်းမရဘူးကျုပ်မသိလည်းမရဘူး။ဒါနဲ့မောင်ခြေရခံမိပုံနည်းနည်းပြောပြစမ်းပါဦး။သူတို့ထဲမှာခေါင်းဆောင်ကတော့ရှမ်းလူမျိုးတယောက်ပဲခင်ဗျ။ဒါပေမဲ့သူကတနေရရာမှာနေပြီးကိုယ်တိုင်လုံမဲ့သူတွေကတော့ရန်ကုန်ကလူစုထဲကပဲ။ဒီထဲကတယောက်ကတော့ခြေရခံမိပါပြီ။နောက်တယောက်ကတော့ကျွန်တော်လိုက်တုံးပဲ။ဒီလူနှစ်ယောက်စလုံးတမိုင်းမှာနေကြတယ်ဆိုတာတော့သိပါပြီ။တော်ပေမဲ့ဦးမှုမှာခတ်တာကဒီလူနှစ်ယောက်ကိုဘာမှမဖြစ်ဘဲနဲ့ဖမ်းလိုက်လို့လည်းမဖြစ်သေးဘူးခင်ဗျဘာဖြစ်လို့လဲဆိုတော့ဦးတည်တဲ့အတိုင်းခိုးမှုတို့ကြံစီမှုတို့ဆိုတာပစ္စည်းနဲ့တကွလက်ဆုပ်လက်ကင်မိမှကိုခင်ဗျထင်ကြီးလောက်နဲ့မရဘူးတကယ်ပိုင်လောက်တဲ့ခါချမှရဲဘက်ကကျွန်တော်မိတ်ဆွေတွေနဲ့ပူးပေါင်းပြီးဖမ်းမှဖြစ်မယ်ဟုတ်တာပေါ့မောင်ဒီတော့အခုကျွန်တော်လိုက်နေတာကသူတို့ဘယ်ချင်းလောက်ကြံစီမယ်ဦးရဲ့ဝင်းချန်တဲကိုဝင်တဲ့အခါဘယ်ပုံဘယ်နည်းသူတို့ဝင်လိမ့်မယ်ဒီတခါသူတို့ကိုဘယ်လိုမိအောင်လောက်ရမယ်ဆိုတာပါပဲခင်ဗျဟုတ်ပါတယ်မောင်ဟုတ်ပါတယ်ကျွန်တ
จนเราใส่ถิ่นโอจีกเนี่ยจะสาวมองลาพี่โจลีเอสุโรตัวน่าจะเป็นลาด้วยมาเมาช้าจังสิเลยเมลูจนเราถิ่นเองจะโค้ดสุดาลาตาเยกูชองบีลามาเยกขามยูมาเว้นแต่ตากูกันเนี่ยอูพี่ด่าเราตอนมาเส้นสามีอูเฮาด่าบอกกันเนี่ยจีโลเส้นสามีลูกก้าจนเราโดนลูกไปอูดูลูกพี่เนี่ยชื่อไหนก้าพี่เนี่ยเนี่ยปัตเต้ฮารีราเขาเดท่าจ้าด่าไปตาเน่จนอนเอาพี่พันเน่วิ่งเฉียนในท้ากูแต่ใช้ไล่บีจีบยาเสียงกันยะจียาบาร์เรมเอาตอนนั้นสิงห์ไล่ยาบาร์เรมเองตัวพี่กูตั้งสุดดีอุทุนลุยมยาดีได้เอาพี่พันลีกามาสิงห์แค่บีเลยตอนนั้นสิงห์ไล่หลังยาตาตัวพี่ไอเอาพี่วิ่งเฉียนยากูเล่เล่จีชูเล่สิลีมาตั้งสุดดีแต่ขณะมีช่างกูจีชูบีเลยไอบอรูปยันตะเขบีเอาอุทุนลุเน่สั่นเล่เปียวสุเล่สิลีดีเราพี่พักการอแช่งอาเต็มลงบุเย่ฮาวเต็มเอาเย่อู้เล่ตีเดโนไปแม่เล่าแม่กายแม่ลูยาวจ้าจีจีมามาสุลุเล่อู้เดียวเดียชิดอเล่าไปมาเล่าพี่นายมูเอาเย่ก็เล่าเท่าก็เสวยสารในมีดาเว่ฮาวดาบอกกันยาเต็มเป็นยาชนิยาดีดันจีบาเว่กูตั้งสุดที่ตัวมีแห่งผิวกาเนียมาท่าเลยจานเอจโนอ๋อฮาวบ่ายเย่เสียยี่ตัวมังหูไปยาวมาเว่ไม่นี่เลยท่าอะคุณรอเตยบีแต่ที่ไม่ได้นี่เลยกิซ่าไม่ใช่เบาเกมยาอูทุนลุดีมีการติดต่อเทม่าเชื่อสาวกูอยู่เว้ยมวยต้องอยากจะเชื่อเล่มกูกูตั้งสุดละเทตุไปอะไรฮะกูตั้งสุดก็ยูดีสวาทันอยู่บีน้าวนี่เราอัตโต้สาวน้อยบีจะน้องกูคุ้มอยู่เบาเกมยาเก้ามาบีมองเก้ามาบีน้าวตอนนี้ย่านี่สาวไหนมองจอดินดีจูกงบูดาด้วยลูกเอจะท้าบอมาสิงเกปีน้าวเช่นตังเอโซดีดีเน่มันเนี่ยสีโตมาตัวดีเว่บูดาโยนีและเพย์สันต์สันต์ดูเหวี่ยงกาและเพย์ทุกข์กูต่อเลชินีมิมิสบวยเน่จอดเชิงกันเลชีโตสบวยตลอดด้วยอัตคายเย่เย่ลุงเอเนี่ยดีแต่ส่งที่อากูใส่อาทัดแต่สว่าเปียวสูเลชีดพี่มองจอดินเล่น่าสุ่ยทอมีเตียวกาเฮาเดตันมองงาตะเกเปียวนี่ดาเว่ญาณเนี่ยตะกองมิ้นเลียก็เปลี่ยนล่ะยินอูทุนหลูโดฉันจีนอกพี่ลั่นจาแท้ก็เผ็ดมะล่ะเนี่ยเนาะอัจฉะเดียวก็บาผิดหลุเลยกว่างามาจอกบ่าวนี่บ่าวมิ้นก็บาเมียนหลุเลยกว่างาเมียนย่าดาတော့မပြောねกว่าต้วยไล่ยินအခုတက်တိစက်သိမ်းဝင်းညင်ထတော့မင်းပြောစမ်းမအောင်บาเมียนย่าหลุเลยအပြန်ငါလိုက်ပို့ပါမင်းဒီလိုกว่าตะนี่ก็ญาနိုင်ပြန်နှစ်ချက်လောက်ปูรายုံဘက်ကงาเปลี่ยนล่ะတော့ဒီအင်ကြီးနောက်ဖေးလမ်းကြားတဲ့ကဖြက်လာတာကိုကအင်ကြီးနောက်ဖေးတက်တက်ရောက်တော့အပေါ်ထက်ကမှန်ပရင်းပေါက်မှာအရိပ်ကြီးတွေမြင်ရတယ်မောင်။မောင်နေတာပဲကွာ။အေးလီပထမတော့မောင်နေတာဗော။နှုတ်ပေမဲ့အထဲကမီးရောင်ထိုးလာလို့မြင်ရတာဗောကွာ။မီးရောင်ကလည်းရိုးရိုးဖြူမဟုတ်ဘူးကွာ။ပြာတတာခရမ်းရောင်လို့ဗောကွာ။ဟေးပြောစမ်းမအောင်ဘယ်လိုရိပ်ကြီးတွေလဲ။တစ်ခုကလူရိပ်ကွာ။တစ်ခုကကမ္မထမ်းကောင်ကြီး။အဲ့ဒီကမ္မထမ်းကောင်ကြီးပေါ်မှာမြောက်လိုလိုအကောင်လေးတကောင်ကရင်ဘတ်ပေါ်ကတ်နေတယ်။အဲ့ဒီလူရိုက်ကြီးကမြောက်လိုလိုအကောင်လေးကိုတောက်တန်ကလေးတစ်ခုနဲ့ထိုးနေတယ်ကွ။မြောက်ဟုတ်လား။ငါတော့မြောက်လို့ထင်တာပဲ။အဲ့ဒီဒုံးနဲ့ထိုးတဲ့လူကြီးကတော့ဒီအိမ်ကလူကြီးပဲကွ။ရုပ်ရှင်ပြတာများလားကွ။ဘယ်ကလာရုပ်ရှင်ပြရမှာလဲကွ။အေးဒီအိမ်ကလူကြီးဟာဆရာဝန်ယူကြီးလို့တချို့ကပြောတာကြားဘူးတယ်။ဟုတ်ချင်ဟုတ်မှာပဲဒီလူကြီးအပြင်းလဲမထွက်ဘူးအရက်သေးကလူတွေနဲ့လဲဘယ်တော့မှမပေါ့မှုကထို့နောက်လူတွေနှစ်ယောက်တို့ဒီဆိုင်ရှင်အားလက်ဖက်ဘိုးပေး၍ထွက်သွားလေရာမောင်ကျော်တင်လဲစေးတန့်သေးတို့စေးတဆုံထဲ၍မိညိပြီးနောက်တခဏမျှစဉ်းစားလဲရှိနေ၏ထို့ည၌တမီးရီစားနှစ်ယောက်တို့ဒီရခင်ကချိန်ချက်တွေးဆပြီးလင်လှုပ်လက်စွာစကားပြောဆိုလဲရှိကြ၏ကျမအဖြစ်ဒီဖေကြီးကြောင့်စိတ်ညစ်တဲ့ကိုကျော်တင်ရဲ့တနေ့လုံးတခါတလေတညလုံးလိုလိုပဲအခန်းထဲမှာတကုတ်ကုတ်နဲ့လှုပ်နေတာပဲတခါတလေလည်းတကြုံကြုံတကြိမ်ကြိမ်နဲ့ဆက်တန်လေကြရတယ်တခါတလေလည်းအခန်းထဲမှာမောင်ချထားတယ်တခါတလေလည်းတိတ်လင်းနေတာပဲသမင်းစားချိန်ရောက်လို့တော်တော်တွားခွင်လည်းမကြိုက်ဘူးတခါတလေအော်လွတ်သေးတယ်ထင်မိထင်ရကြည့်ပါပဲရှင်သိပ္ပံပညာရှင်ကြီးတွေဟာဒီတိုင်းပဲမနေကြီးသူတို့လောက်ကလွဲရင်ဘာမှမသိဘူးကျမအဖြစ်ဒီအိမ်ကြီးမှာပဲမနေချင်တော့ဘူးရှင်တဖြည်းဖြည်းစိတ်ကြောက်လာပြီဒီဘောအိမ်မှာလူနေရတဲ့ထဲတညလုံးလူလူသူ့တက်ခွဲခန်းထဲဝင်ပြီးတကြုံကြုံတကြိမ်ကြိမ်နဲ့လှုပ်နေတော့ကျမအဖြစ်ကောင်းကောင်းအိပ်ရတယ်မရှိဘူးအခုတော့တာပြီးစိုးနေသေးတယ်တခဏမှစဉ်းစားပြီးနောက်
ဒီလိုဆိုတဲခတ်နေပါလားနှုတ်ပေမဲ့ကိုမွှေးတဖခင်ပဲကြီးရဲ့တတ်နိုင်တယ်မြတီးခံဖို့အော်ဒါထက်အခုတလို့ဟိုလူလာသေးသလားမလာတော့တော်တော်ကြာတော့ပြီအရင်တကားဖေဖေငွေပေးလိုက်တဲ့နောက်မလာတော့ဘူးအဲ့ဒီလူကဖေဖေကြောက်နေတဲ့ရန်သူတွေနောက်ခြေရခံလိုက်နေတယ်လို့တခါကဖေဖေပြောဘူးတာပဲဟုတ်မှာပေါ့လေသူကလည်းတောင်ပေါ်သားဆိုတော့ရီတို့လာရှုမှနေခဲ့တဲ့အကြောင်းတွေသူသိမှာပေါ့ထို့နောက်တခဏမြတိတ်ဆိတ်လည်းရှိနေ၏ကိုင်းမလေးမကြောက်ပါနဲ့ကိုကျော်တင့်လည်းအနည်းဆုံးတပတ်တစ်ခါတစ်ခါလာပြီးစောင့်ရှောက်မယ်လို့ပြောပြီးမှပဲကျေးဇူးတင်ပါတယ်ကိုကျော်တင့်ရဲ့ဒါနဲ့တခုမင်းရောက်မယ်ကျမအပေါ်မှာအပြစ်တစ်ခုခုတွေ့ပြီးဆိုတော့ကျမကိုကိုကျော်တင့်လက်ထပ်နိုင်ပါမလားတခုမဟုတ်ဘူးဆယ်ခုတွေ့ပါစေကြီးကိုကချစ်တယ်ဆိုရင်ချစ်တာပဲစိတ်ပြောင်းမယ်လို့များမထင်လိုက်နဲ့ဘယ်တော့မှမပြောင်းဘူးတခဏမြဆက်လက်ပြောနေကြပြီနောက်ချစ်တူနူတို့ဒီထိုင်ရမှခွဲခွာကြလေသည်နောက်3ရက်ကြာလတ်တော့ဦးထွန်းလူဒီနက်နက်နနာကြီးကြော့ချိန်လောက်တွင်သူဤတက်ခွဲခန်းထဲမှထွက်ခဲ့၏မှန်ကန်းကိုပထမပိတ်ပြီးနောက်အပြင်းမခန်းတကားကိုတော့ခတ်ပြန်၏ထို့နောက်တော့သွဲကိုအိယာခေါင်းအောက်တို့ပြစ်သွင်းလိုက်ပြီးလင်လက်နှစ်ဖက်ကိုပုတ်သက်လျက်မိမိကိုယ်ကိုမိမိအလွန်ကျေနပ်နေသည့်ဟန်ဖြင့်ဖြစ်ရမယ်ဖြစ်ရမယ်အေးကံဖြစ်ရမယ်လိုတာကဒီတခုပဲလိုနေတယ်ဒီတော့ငွေကုန်ရင်ကုန်ပါစေမြန်မြန်လှုပ်ပြီးရအောင်ရှာမှဖြစ်မှာပဲပြီးတော့ဟိုကောင်တွေရန်ကလည်းရှိသေးတယ်ဟိုကောင်တွေနောက်ဆက်ရင်ငါအကြံစီပြက်မယ်အကြံစီပြက်ရင်ငါဘာဖြစ်မလဲအေးကံနဲ့တည်မှာပဲတည်ရင်တည်မတည်ရင်ယူမှာပဲဟိုတကိုယ်တည်းညင်းညူပြောဆိုပြီးနောက်အိယာတို့ဝင်နေသည်တဆုံတရားကိုနှစ်နှဲစွာကြံစီစိတ်ကူးသူများသည်မျက်စိကိုမှတ်၍အိမ်ရန်ကြိုးစားတော့လေရုတ်တရက်အိမ်မပြောတက်ပဲရှိရာဦးထွန်းလူမှာချက်ချင်းအိမ်မပြောသေးပဲရှိနေ၏တနာ ਈ ခက်မြကြတော့ကတက်ခွဲခန်းစီမှ6ခန်းအတန်တန်ကြားဒီနေ့ခေါင်းအောက်ကတော့တွဲနေတဲ့နက်ကလေးကိုယူပြီးလင်အတန်ကြားရသူလာခဲ့၏တမီခလုတ်ကိုဖွင့်လိုက်ပြီးနောက်တက်ခွဲခန်း၏နောက်ဘက်ဝရန်တာလို့ထွက်သောတကားနီးတို့ရောက်တော့ကမှန်ပေါ်တွင်လူတယောက်၏အရိတ်ကဲ့သို့အရိတ်တစ်ခုဖြတ်သွားသည်ကိုမြင်လိုက်ရ၏ဦးထွန်းလူသည်တတိကောင်းတို့တယောက်ဖြစ်သည့်အတိုင်းနောက်ဖက်ရန်တာတို့ထွက်သောတကားကိုဖွင့်လိုက်ရာတက်ခွဲခန်းစီမှမိမိရှိရာသို့လာနေသည့်တံတန်တစ်ခုကိုမြင်ရသည်ဖြင့်တနတ်ဖြစ်ချိန်လိုက်၏ဟေးဘုဒ္ဓလေရက်လိုက်ငါပြစ်လိုက်မယ်ကျွန်တော်ပါဦးရဲ့မောင်တန်းဆွေပါအော်မောင်တန်းဆွေပါလားဟုတ်တယ်ဦးကျွန်တော်ပါဒီခန်းကိုလူချောင်းနေတာမြင်လို့ကျွန်တော်လည်းနောက်ဖေးလေကားကတက်လာတာပါဦးထွန်းလူဒီအတန်ငယ်အံ့အားတင်လေမောင်သားဆွေလည်းရောက်နေသလားဦးတမီးမငိမ့်ခင်ကလေးကကျွန်တော်ဆောက်ပြီးချောင်းနေတယ်ခင်ဗျဒီကတိညာဒီကောင်တွေလာလိမ့်မယ်ထင်လို့ကျွန်တော်လည်းနေရာချလိုက်လေမောင်ရင်ဒါနဲ့လူကောင်မြင်လိုက်သေးသလားရှိတ်ခနေပဲမြင်လိုက်တယ်ခင်ဗျဘောင်းပြီနဲ့လူနှစ်ယောက်ဒီမှန်ပရင်းပေါက်နာကဖျက်ပြီးဆင်းပြေးသွားတယ်နေနေကလေးကျွန်တော်နောက်ကျသွားတယ်ခင်ဗျာတခါတည်းပဲပြစ်လိုက်ရောပေါ့မောင်ရင်ဟုတ်တော့ဟုတ်တာပေါ့ခင်ဗျာဒါပေမဲ့ကျွန်တော်တို့ကအရက်သားဆုံးတော့ဆိုတော့ဒီလိုလဲလက်လွတ်စပယ်မလုပ်ဝင်သေးဘူးခင်ဗျာပြီးတော့အခုဆောင်ရွက်နေတဲ့ကိစ္စကလည်းလူမသိအောင်လွတ်ဝက်ပြီးဆောင်ရွက်နေတယ်ဆိုတော့လူသိနှက်ကြားဖြစ်အောင်လှုပ်လို့မတော်သေးဘူးဒါလဲဟုတ်တာပဲမောင်ကျွန်တော်ကလက်စွပ်လက်ကမ်းပြီးမှလှုပ်ချင်တာဦးရဲ့ဒီအခါကျတော့လူသိချင်သိပါစေညနေကတမိုင်းကိုကိစ္စလေးတခုရှိတော့အလာမှာအရင်တခါကျွန်တော်ပြောတဲ့ရှမ်းလိုလိုဘာလိုလိုလူသုံးယောက်ဟာမော်တော်ကားလမ်းတိုင်းကျုပ်ကုန်းဘက်ကိုခြေချင်းလျှောက်သွားတာမြင်လိုက်ရတော့ကျွန်တော်လည်းစိတ်ထဲမှာနည်းနည်းမသိင်္ဂါရနဲ့ဒီညကြံစီချင်းကြံစီလိုက်မယ်ထင်လို့ချောင်းနေတာကျွန်တော်ထင်တဲ့အတိုင်းသူတို့ကြံစီတာအခုတော့ပတ်ပင်းပါတွေ့ရပြီမဟုတ်လားဦးရဲ့မောင်တာမလာလို့ရှိရင်သူတို့ဘယ်လိုကြံကြအောင်မယ်မသိဘူးကျေးဇူးတင်ပါတယ်မောင်ဝတရားတိုင်းလောက်ရတာကိုခြေစူးတင်စမဟုတ်ပါဘူးဦးရဲ့ထို့နောက်ဦးထွန်းလူကြီးမောင်တန်းဆွေအားအိမ်ပေါ်ထပ်အခန်းတို့ခေါ်ခဲ့ပြီးလင်ဝီစကီတစ်ခွက်စီတောက်လဲရှိကြ၏တနာ ਈ ခန့်ကြာလတ်တော့မောင်တန်းဆွေလည်းဦးထွန်းလူဟာဤကိစ္စနဲ့ပတ်သက်၍စိုးရိမ်ကြောက်ကြမှုမရှိစေရန်နဲ့မိမိကိုယ်တိုင်အစဉ်မပြတ်ဦးထွန်းလူ၏လိုဝတ်သောအကြံစီကို၎င်းအသက်ကို၎င်းကာကွယ်စောင့်ရှောက်ပါမည်အကြောင်းနဲ့ပြောဆိုပြီးလင်ဦးထွန်းလူ၏အိမ်မှထွက်ခဲ့၏ထို့ချိန်၌မိုးစင်စင်လင်းလင်းရှိနေလေပြီအချိန်မှာ15ရက်မြောက်ကြာသွားပြီဖြစ်တော့လေမောင်ကျော်တဲ့ပေါ်မလာတဲ့ဖြစ်မှန်နှင်းကြီးမှာအတော်ပင်ဆိုးရင်ပူပန်နေမိမိအဖြစ်ကိုတနေ့မောင်ကျော်တဲ့တည်သွားရင်ကို
困了难民们好好有啥个来跟我有没朋友毛叫电影的路过有点没来聊的呗没马都马亚片印度的上月年都来毛叫电影那些内单对了来意这内容能来看来慢慢一点这送家批评批评前面是呗哎呀妈他个不可定能够有片哎闹批评时是被用的有嘛是被不妙过没哭钱哭钱哭了是你都是人闹那么气氛加的片累积了呀弥补看嘛出来都到男生啊有的也对了呀到男生的慢慢也不可能把过有压缩受了买了起来的米耶ရေမိုးချိုးတနက်ခါလေးလိမ့်ပါဦးဟုတ်ပါရဲ့ဒီတငယ်မလာတာလဲနှစ်ပတ်လောက်ရှိသွားပြီလားမပြောတတ်ဘူးဒီเจ้าတွင်များဘယ်သူမှမသိပါစေနဲ့တော်တော်နေပါဦး तू စိတ်များဆိုးသွားသလား तू ဘယ်တော့မှစိတ်မဆိုးသက်ပါဘူးတော်တော် तू မကြီးကဘာများစိတ်ပျက်စရာပြောလိုက်မိလို့လဲဒီလိုလဲမပြောမိပါဘူးတော်တော်ကာလကအခက်တာကလား तू မကြီးမောင်ကျော်တင်းကရုပ်ရည်ကလေးကလည်းတနာကမှာပညာရည်ရှင်းကလည်းရှိတော့စကားမဆုံးမီမှန်နေသည်အတန်ငယ်စိတ်ဆိုးတည်မှုရဖြစ်အိုးဒီဟာအတွက်နည်းနည်းကလေးမှသွေးမပူမိပါဘူးကိုကျော်တင့်ကြောင့်ကျမကောင်းကောင်းကြီးသိရဲ့သူဟာဒီလိုလူစားမျိုးမဟုတ်ပါဘူးလကားပြောတာပါသူမကြီးရဲ့စိတ်မဆိုးပါနဲ့သူမကြီးကိုလှည့်စားတာပါကဲလာလာလာအထဲကိုမိုးဖွားတွေကလည်းတဖွဲဖွဲကျလာပြီအိမ်ထဲတို့ရောက်၍မကြမီပင်စာဖို့လူလင်တယောက်ဒီမှန်နေ၏နာမည်နဲ့စာနှဆောင်ပေးသွား၏တဆောင်မှာမောင်ကျော်တင့်ထမစာဖြစ်၍စာနှစ်ကြောင်းသုံးကြောင်းမြသာပါရှိပြီလေအောက်ပါတိုင်းဖြစ်၏အချစ်ဆုံးမနေ၏အချိုးကြောင့်မပြောဘဲရုတ်တရက်သွားရန်ကိစ္စပေါ်လာသည့်ဖြစ်ရည်တံမလာနိုင်ခြင်းဖြစ်ပါသည်မကြမီလာခဲ့ပါမည်ကျော်တင့်ဒုတိယစာမှာစာဖို့တစိမ့်ကောင်းပေါ်တွင်စာတိုက်တစိမ့်အတော်များများရိုက်နေထားပြီးလက်ရည်ကုန်မှုမိမိမမြင်ဘူးသည့်လက်ရည်ဖြစ်သည့်ဖြစ်စိတ်ထဲတွင်ဒိတ်ကနေဖြစ်သွား၏သူနဲ့စာအိတ်ကိုတုံတုံရည်ရည်ဖောက်လိုက်လေသည်အချစ်ဦးမနဲ့ရည်နှစ်လရှည်ကြစွာရှိနေခဲ့တော်လဲအချစ်တို့မိဒီမှာမေ့လျော့ပျောက်ပြတ်နိုင်ဒီမဟုတ်ပေကို့မှာယခုခိုးကိုရမယ်ဖြစ်နေတဲ့ဖြစ်မှန်နှင်းရည်နဲ့များစွာတွေ့လိုပါသည်သို့သောကို့ငွေကိုလုံမရှိပါလူချင်းတွေ့တော့ကအကြောင်းဆုံးပြောပြပါမည်မှန်နှင်းရည်အသက်ကို၎င်းမောင်ကျော်တင့်ပေါ်တွင်ချစ်တော်ချစ်ကို၎င်းထောက်ထားခြင်းအဖြစ်ကို့ကိုဆက်ဆက်တွေ့ခံပါကိုကျိုးကိုတော်မဟုတ်ပဲမှန်နှင်းရဲ့အကျိုးလဲပါပါသည်။နတ်ဖြညာ12နိုင်တိတိခြံနောက်ဖေးစိန်ပန်းမကြီးအောက်တို့လာခဲ့ပါ။အကယ်၍အတွေ့မခံလင်မှန်နှင်းရဲ့အကြောင်းကိုမောင်ကျော်တင်အားဝမ်းနည်းစွာဖြင့်အလုံးစုံဖွင့်ဟပြောဆိုရပါလိမ့်မည်။စောထုံးမောင်မှန်နှင်းရည်ဒီနှကမ်းများကိုပြက်လူမသက်ကြိုက်ကဆာရွက်ကလေးကိုလက်ထဲတွင်စုပ်နေလေ။ခွေးကြံကြံနဲ့ခွေးသရိတ်ဆန်းငှားကိုတခါစော်ကားယုံနဲ့အားမရသေးဘူး။ဟမ်နေငါချက်ကိုခုခွဲဦးမလို့လားဟုတီးသွေးရုပ်ကမိမိအခန်းရှိရာအိမ်ပေါ်ထပ်တို့ပြေးသက်တော်လိထို့နောက်ကောင်းအောင်ကိုမျက်နှာနဲ့အက်ကတရှိုက်ရှိုက်ငိုကြွေးလဲရှိလိသည်နောက်တနေ့ညကမိုးသားများကင်းစင်သောညတညဖြစ်၍လှဆန်းရှိရဲ့လကလေးသည်စိန်ပန်းပင်ကမ်းများကြားမှမှုံွားသောလင်းရောင်ဖြင့်တာလဲရှိနေ၏အချိန်မှာ12နာရီထိုးရင်10မိနစ်မြောက်လာလိုတော့၏ပေါင်းပိနဲ့ရောင်နှောက်ပိဖနှက်နဲ့အညိုရောင်ကိုင်းကြီးဝစ်စင်ထားသောလူတယောက်ဒီအုတ်ထုပ်ပြော့သလုံးကိုနှစ်ဖူးလေတိရအောင်ဆောင်းလျက်ဥထုံလူကြီးချံနှောက်ဖေးချံစီရိုးကိုကြောကစိန်ပန်းပင်အောက်မှတစုံတရာကိုစောင့်ဆိုင်လဲရှိနေ၏မကြမီပင်အဝိနတ်တထေကိုခြုံထားသည့်မိမတယောက်၏တန်းဒီအင်းနှောက်ဖေးဖက်မိဖို့ရေရောင်မှထွက်လာပြီးနောက်ထိုလူရှိရာတို့ချင်းကပ်သွားလေသည်နေကောင်းရဲ့တော်ကြီးဒီလိုတွေ့ရတာတိတ်ဝမ်းတာတာပဲရန်ကုန်ရောက်မှမြို့ကြီးတူဖြစ်ပြီးရီကသိမ့်လာနေတာပဲအရင်ကထထောင်ပိုလာနေသေးတယ်ဒီဟာတွေပြောနေစမ်းပါနဲ့ရှင်ရှင်ခုကျမကိုနှောက်ရှက်ရအောင်လာပြန်မဟုတ်လားကျမတို့တားဖဒီမှလာပြီးအေးအေးချမ်းချမ်းနေတာကိုတမင်နှောက်ရှက်ရအောင်လာခဲ့တာပေါ့လေအခုတော့ဒီလိုဖြစ်နေတာပဲနှောက်ရှက်တယ်လို့တော့မဟုတ်ပါဘူးရှင်တယ်တော်တဲ့လူသူများသားသမီးကိုစော်ကားရုံမကသေးဘူးထောင်ကလွတ်လာတာတောင်လိုက်ပြီးငွေညစ်ချင်သေးတယ်ဟုတ်စားတို့ငွေမလို့ချူမှတ်နေကြီးဒါဖြစ်ဘာလို့ချင်တာလဲအဖိုးကြီးကောင်းအောင်မှထားတဲ့သူ့မှတ်စုစာအုပ်ကလေးဘာလို့ဖို့လဲအတိတ်သားနဲ့မနေရဲ့မင်းနေရသေးသလားကျုပ်ကကူးယုံကူးယူမှာပါပြီးတော့ချက်ချင်းပြတ်ပေးမယ်လို့ကျုပ်ကတိပြုပါတယ်ရှင်ကတိပြုတာယုံရမှာလားကျုပ်ကိုလူဆိုးတယောက်လို့ရေကထင်ပေမဲ့ကျုပ်ဟာကတိတည်ပါတယ်
โอ้มาเป้บูจม่ามาเป้နိုင်บูดีปิซี้กะเป้ๆปิซี้ရှင်ตู่อัตตกูดาเป้ฉินเป้เมดีสาวกุลิโกมาเป้บูต้าจ่องโคเป้โพยี้โกပြောดาบ่โคเป้โลย่าร่อกอชิ่มาบาต้องจ่องมาเลยရှင်ก็บาน้าเลยโลเลยจกกะน้าไม่เลยเป้เมน้าเลยเดหลูชีดาบ่မနေ့ရည်ဒီမျက်ရည်များလဲတဲ့စောထုံးမောင်ဆိုသူဤမျက်နှာကိုမတိမတာမော်ကြည့်လိုက်၏ထို့နောက်တောင်းပန်အောက်ကျွတိမူရာဖြင့်မတော်တာရှင်မလုတ်ပါနဲ့ကိုစောထုံးမောင်တော်တယ်မတော်တယ်ဆိုတာကြုံနားမလည်ဘူးမနေ့ရည်ကြုံတောင်းတာတာပြေးပြီးတော့မနေ့ရည်ဒီချွေးခံအိတ်ထဲတွင်လှည့်၍ထားသောတရားချက်တန်ငွေဆက်ကူ၅ချက်ကိုအိတ်ထဲမှထုတ်ယူလိုက်၏ဒီဟာယူသွားပါကိုစောထုံးမောင်ဒီเจ้าကိုလည်းကျမဘယ်သူကိုမှမပြောပါဘူးရှင်ကျမတောင်းပန်ပါတယ်စောထုံးမောင်ဆိုသူဒီကိုကိုမတ်မတ်ရက်လိုက်ပြီးနောက်ဟာဟာဒါကကလေးမုတ်ဖို့လောက်ရှိတာပဲသူ့ရဲ့တိတ်ပတ်နီးလေးတခုကူပြီးပေးုံနဲ့ငွေသထောင်အေးအေးကလေးရမယ်မနေကြီးဒီတော့ကျုပ်ဘက်ကလည်းကြည့်အောင်ပါဗောမနေကြီးဒီလက်နှစ်ဖက်ကိုရှက်ကရှစ်ခိုးလဲရှစ်ကြီးခိုးပါတယ်ကိုစောထုံးမောင်တစိုက်တီဟာတော့ချမ်းသာပေးပါရှင်စောထုံးမောင်ဒီငွေဆက်ကူများကိုလွှင့်ပြပြီးနောက်ဒါကဘာလို့ဖို့လဲနောက်ထပ်လဲကျမတန်းနိုင်တယ်လို့ပြောပါဦးမယ်ကိုစောထုံးမောင်ဒါဟာကျမမဟုတ်ဘိုးတဲကစုထားတဲ့ငွေပါကိုစောထုံးမောင်ယုံပါတော့ရီးပတ်ဆန်လဲကြုံမလို့ရှင်ပါဘူးကြုံတစ်ခုပြောမယ်နားထောင်နှစ်ဖြန်ညဒီချိန်မှာသူမှတ်စုစာအုပ်လေးယူလာပြီးဒီတင်းငုံပေါ်မှာတင်ထားရမယ်ဒါနဲ့ပြောအောင်မယ်ကြုံကိုတပတ်ရိုက်မြင်များမကြတဲ့နော်ကြုံကြောင်းရီအတိသားနဲ့မနေ့ရည်မျက်နှာကိုတမျိုးပြင်လေ။ကဲမထားဘူးတဲ့ရှင်ရှင်ပါတတ်နိုင်သေးလေ။ဟာဟာဒီတော့မနေ့ရည်အတိတ်အရာစဉ်ကိုအတူချုပ်လေးရေးပြီးရည်ချစ်တဲ့ကိုကျော်တင့်စီကိုပို့လိုက်ရုံပေါ့ဒါကမခက်ပါဘူး။ရှင်အဟုတ်ပြောတာလား။စောထုံးမောင်ဒီမထီမဲ့မြင်မူရာဖြစ်တံမီးချစ်ကလေးကိုလက်ဝါးဖြစ်အုပ်၍ secret တလေးကိုမင်းညှိလိုက်ပြီးနောက်ကြည်ကြသေးတာပေါ့လေ။ကိုထုံးမောင်ပါလေစူစမ်းမအောင်ရှင်းမတမြောင်ပါတယ်မဟုတ်လားအစ်စ်မေမှန်နေရည်ဒီရင်ကိုကော့လေကဲ့တဖြင့်ကျမရင်ညွန့်ကိုတစ်ချက်တည်းဆိုက်လိုက်ပြီးတော့ကိုစောထုံးမောင်ကိုစောထုံးမောင်ကခါထောက်ရည်ပြုံးလိုက်ပြီးနောက်ဒါပေမဲ့ကြုတ်တာကချစ်တဲ့သူ့သွေးကိုမတောက်ချင်ဘူးတဲ့မှန်နေရည်လိုလူကိုတက်တာဘာကျိုးရှိသလဲလူဆိုတာတသက်မှတခါတော့တေးကြရတာကြီးပဲမဟုတ်လားဒီတော့မသေးခင်ရီချစ်တဲ့သူနဲ့꽌ရရင်ကြုတ်ချင်တတ်ပြီကြော်တဲ့အကြောင်းကြုတ်ကောင်းကောင်းသိတယ်ဟိုရင်ကရီနဲ့ကြုတ်ဖြစ်ခဲ့တဲ့အကြောင်းတွေသူသိသွားရင်လားထိုနေရာတို့ရောက်ရင်မှန်နှင်းကြီးမှဆက်လက်တီးမခံနိုင်တော့ပဲဟဲ့ခွေဟဲ့ထောင်ထွက်နင့်ကိုလားငါချစ်ခဲ့တာနင်မဟုတ်တရားကြံလို့ငါဒီလိုဖြစ်ရတယ်ဆိုတာကိုကြော်တဲ့ကိုငါဖွင့်ပြလိုက်မှာပေါ့သူမယုံရင်ငါ့ကိုငါတတ်တယ်မဲဟဲ့တေးတော့ဒုက္ခညင်ရောမဟုတ်လားတဆောင်မဟုတ်ဘူးဆေဆောင်ရေးလိုက်တော်နင့်မျက်နှာငါမကြည့်ချင်ဘူးမှန်နှင်းရည်ဒီစောထုံးမောင်မျက်နှာကိုလက်ညှိုးငေါငေါထူကရန်တွေးလဲရှိလေသည်စောထုံးမောင်ဒီမှန်နှင်းရည်ရန်တွေးဒီကိုအနှဲငယ်မြစိတ်ဆိုးသည့်မူရာမပြပဲကဲလေရန်တွေးနေလို့ကိစ္စမပြီးသေးပါဘူးဒီတော့နှစ်ဖြန်ည12နာရီအထိစဉ်းစားသေးရပေါ့ဒါပေမဲ့တခုတော့ပြောလိုက်ပါပြီရဲ့ကျုပ်ခုပြောတဲ့စကားတွေဟာတမန်ကရှန်ကပြောတာများလို့တော့မမှတ်လိုက်နဲ့နော်ကဲကျုပ်သွားမယ်အချင်းယူပြီးတာစဉ်းစားပြီတော့စောထုံးမောင်ထွက်သွားပြီးနောက်မှန်နှင်းကြီးပါမိမိရှေဟောင်းနောက်ဖြစ်များကိုမောင်ကျော်တဲ့မသိစေရန်ကာကွယ်ရေးအတွက်ကျေးဇူးရှင်ဖခင်ကြီးအဖိုးထိုက်တန်သောဖော်မြူလာကိုလူဆိုးတယောက်လက်သို့အဲ့ရမီကိုမိတိနေနေမြမှပြုလွန်နိုင်ကြောင်းကျေးဇူးရှင်ဖခင်ကြီးလှုပ်ဝက်တော်ပညာရည်များပါတိစာအုပ်ကိုရန်တုလက်တို့အမိအစားမိမိရာဆွင်ကိုမောင်ကျော်တင်အားတခါတည်းဖွင့်ရပြောလိုက်ခြင်းကပို၍ကောင်းမည်ဟုစဉ်းစားမိသို့သောတဖက်မှစဉ်းစားကြည့်ပြန်ရင်လည်းမိမိအကြောင်းကိုကိုကျော်တင်အားဟုတ်တိုင်းမှန်ရာဖွင့်လှစ်ပြောလိုက်ပါကမောင်ကျော်တင်သည်မိမိအပေါ်တွင်မိတိနေနေမြချစ်တော်မိမဟုတ်ကြောင်းစဉ်းစားလိုက်ပြန်တော့ကမိမိလက်နှစ်ဖက်ကိုဆန့်ကျင်ဘက်ရက်တို့တဖက်စီအတင်းဆွဲနေပြီတကယ်သို့သူ့စိတ်ထဲတွင်မဝေခွဲနိုင်အောင်ဖြစ်နေရှာ၏။"အိုးမဖြစ်နိုင်ဘူးမဖြစ်နိုင်ဘူးဖေဖေကိုလည်းတစ္ဆာမဖောက်နိုင်ဘူး။ကိုကျော်တင်ကိုလည်းမပြောရနိုင်ဘူး"ဒီတော့ငါတေးတာပဲကောင်းတယ်ဟုစင်စားကမျက်ရည်များလည်၍လာရှာ၏ပလွေကိုတာရော်စာတိမုတ်ကရီစာကိုမျှော်မှန်းတန်းသားနေသည့်နွားချောင်းသားဒီ၎င်းကလောင်ကိုကင်ကာကျိုးမိတ်ပေးနေသည့်တရားသူကြီးဒီ၎င်းရင်ကိုမြေကရုတ်လုတ်ကတနတ်ကိုထမ်းလက်ရန်သူအားတိုက်ခိုက်နေသည့်စစ်သားဒီ၎င်းအချစ်ဤသွေးဆောင်ရာသို့လိုက်ပါကြမည်အချစ်ဤကြေးကျွများသာဖြစ်တော်၏
နောက်တနေ့ညနေဆောင်၌မှန်နှင်းဤသည်မိမိစိတ်ကိုရုတ်တရက်မဝေခွဲနိုင်ပဲရှိနေရမှာတညလောက်ပေးလိုက်ရုံနဲ့ကိစ္စရှိမှမထင်ပါဘူးလေဖေဖေပြောသလိုဒီစာအုပ်ကိုသူတို့ရတာစာအုပ်ထဲမှာပါတာတွေသူတို့သိမယ်မဟုတ်ပါဘူးပြီးတော့သူ့ formula တွေကိုတခြားဘယ်သူမှမသိအောင်သူ့တင်ငွေသားနဲ့သူရေးထားတယ်လို့တခါကဖေဖေပြောဘူးတယ်ပေးလိုက်မယ်ပေးလိုက်မယ်ဒီကောင်ကမှိုက်ကန်ကန်လောက်တက်ပြီမင်းဒီလိုနေရာမျိုးမှာတစ္ဆာရှိပါတယ်ဟုတကူတဲရေရွက်ကဖခင်ကြီးအလက်ကိုစောင့်ဆိုင်လဲရှိနေဤတခါတရံလဲမဖြစ်ဘူးမဖြစ်ဘူးဒီခွေးလက်ကိုအမ်းမဲ့တူတူငါကောငါတတ်သိလိုက်မယ်ဟုရေရွတ်မိပြန်ဤဤတို့ဖြင့်မှန်နှင်းရီမှာမိမိစိတ်ကိုမိမိမဝေခွဲနိုင်ပဲအိယာဘော်တွင်မျက်နှာကိုခေါင်းဖြင့်ကတ်ထားပြီးလင်ယူတတော်သူတယောက်ပါမှာတရှုံရှုံငိုကြွေးလဲရှိရှာဤနောက်ဆုံး၌ကတစုံတရာကိုပြုတ်လို့ရန်စိတ်ကိုတခါတည်းဆုံးဖြတ်လိုက်လေသည်ည9နာရီအချိန်လောက်၌ဦးထွန်းတို့သည်အောက်ထပ်တို့ဆင်းပြီးလင်ညစာစားလဲရှိရာမနေ့ဒီဦးထွန်းလုံးချိတ်ထားသောအင်းကြီးအိမ်မအိတ်ခမ်းတော့ကိုတိတ်ဆိတ်နှိုက်ယူပြီးလင်ဦးထွန်းလူကြီးအိတ်ခမ်းတကားကိုဖွင့်ပြီးနောက်ခေါင်းအောက်တွင်စာအုပ်လေးကိုရှာဖွေလဲရှိလေ၏သို့သောမတွေ့ရချင်းလွန်ခဲတော့တပတ်ခန့်ကမိမိသည်ဖခင်ကြီးအိယာမအိယာခဲနှင့်ခေါင်းအဆွတ်များကိုလဲလှယ်ခဲ့ရာထိုချိန်ကခေါင်းအောက်တွင်စာအုပ်လေးကိုတွေ့ခဲ့သည်သို့သောယခုမတွေ့ရသည့်ဖြစ်အံ့အားသင့်လဲရှိနေ၏နာမပါပြီမပါပြီဖေဖေကိုဘတော်မှတစ္ဆာမဖောက်ဘူးဒီလိုလုပ်မဲ့စားမှန်နေဤဒီခေါင်းထဲတွင်မိုက်ကနေဖြစ်သွား၏သို့သောစိတ်ထဲတွင်တစုံကြာပြုတ်လို့ရန်စိတ်ကိုဆုံးဖြတ်ထားပြီးဖြစ်သည်ဖြင့်အိတ်ခမ်းတကားကိုပြန်၍ပိတ်ခဲ့ပြီးနောက်အောက်ထပ်သို့အင်္ဒြေရစွာဆင်းလာခဲ့လေသည်ထိုည၌ဦးထုံးလူသည်တက်ခွဲခန်းတွင်စေဝါနှင့်တတ်တတ်ထုများကိုစမ်းသပ်လျက်ရှိရာမှန်နေဤမှာသူ၏ခန်းတွင်အကြံထုတ်လျက်ရှိနေ၏မဆုစာဝလီကိုစောထုံးမောင်အားထိုညမပေးနိုင်ကစောထုံးမောင်သည်မိတိနင်းနေများမိမိအားယုံကြည်မည်မဟုတ်ပေထိုရက်များတွင်မောင်ကျော်တင့်သာရောက်ရှိလာကစောထုံးမောင်၏အကြောင်းကိုထုတ်ဖော်ပြောဆို၍တော်၎င်းမောင်ကျော်တင့်ထမအကူညီတောင်းတော်မည်ဟုစိတ်ကူထား၏သို့သောမောင်ကျော်တင့်မှာထိုအချိန်ထိလုံးဝပေါ်မလာသဖြင့်မိတို့များမကြံတက်အောင်ရှိနေရှာ၏အချိန်ဒီ12နာရီတို့နီးကပ်လာရာပတ်ဝန်းကျင်ဒီလဲတဖြည်းဖြည်းတိတ်ဆိတ်ဒီထက်တိတ်ဆိတ်လာတော့ဤ12နာရီထိုးရင်15မိနစ်မြတ်သာလွတ်တော့တဖြစ်မှန်နှင်းဤဒီတစုံတရာကိုတန်တိတ်တန်ချပြီးနောက်အောက်ထပ်တို့ခြေတံမကြားအောင်ဆင်းလာခဲ့ဤနောက်ဖေးတကားနီးတို့ရောက်တော့ကအပြင်မှခြေတံလိုလိုချရတဲ့ဖြစ်ခြေလမ်းများတုန်ကနေဖြစ်သွားသည်ဤသို့သောတတိကောင်းသောမိန်းလေးဖြစ်သည့်အတိုင်းတကားကိုညင်သာစွာဖွင့်လိုက်လေသည်ဦးထွန်းလူဒီတက်ခွဲခန်းနဲ့တက်တဲ့တွင်စိန်ပန်းပင်ကြီးတပင်ရှိရာမှုံဤမှုံမွားတာလဲရှိသောလရောင်ဒီတစ်ပင်ဤဂိုင်းဖြားဂိုင်းနာကြားမှမြေပေါ်တို့ထိုးချလဲရှိတစ်ပင်ရင်းမှာအတော်ပင်မှောင်ရွေ့နေသောလေခက်လန်းလန်းမှကြည်လင်ဝိုးတဝါမြင်နိုင်၏မှန်နှင်းဤဒီဤတို့စဉ်းစားလဲရှိစဉ်မနီးမဝဲရှိခြုံများကြားမှချိုးချိုးချွတ်ချွတ်အတံများကိုကြားလိုက်ရသဖြင့်ချင်းစုထားသောနေရာသို့ရုတ်ရက်မသွားသေးပဲခိတရက်ဆိုင်လဲရှိနေ၏ပဝင်းချင်မှာအလွန်တိတ်ဆိတ်လက်ရှိနေသောကြောင့်ခြံတွင်းတို့ရောက်လာတော်တူတယောက်သည်အသေးအချာနားဆွင့်၍ထောင်ကအိမ်ပေါ်တက်ရှိဦးထွန်းလူ၏တက်ခွဲခန်းထဲမှတရှဲရှဲမြည်နေသောအတံကလေးတံတန်ကိုကြားနိုင်၏။မှန်နှင်းဤသည်လက်ထဲတွင်ကင်ထားသောတမြောင်ကလေးကိုခါးကြားတွင်အပေါ်အင်းကြီးဖြင့်ဖုံး၍ဝတ်ထားလိုက်သည်။ထို့နောက်အသင့်ယူလာသောဆောင်အနက်တစ်ထည်ကိုခေါင်းမီးခြုံကအရိပ်အောက်မှထွက်မီပြုစဉ်လှုပ်ရှားလျက်ရှိသောတံတန်နှစ်ခုကိုစိန်ပန်းပင်ကြီးအောက်တွင်ရုတ်တရက်မြင်လိုက်ရသဖြင့်ကြက်တီတီ၍ငေးမောကြည့်နေမိ။စိန်ပန်းပင်ကြီးအောက်တွင်ခက်ရေးရေးမြင်ရသောတံတန်နှစ်ခုသည်တဖြည်းဖြည်းနီးကပ်သွားလျက်၎င်းတို့စကားပြောတံများကိုအနီးကပ်၍နားထောင်လျင်အောက်ပါတိုင်းကြားပြီးမိ။ပေါင်းပြီးဝတ်ထားသောတံတန်မှာယောက်ျားနှင့်သူ၍ဆောင်ကိုခေါင်းမီးခြုံထားတော်သူမှာနှွဲ့နှောင်းနှောင်းမူရာရှိသဖြင့်မိန်ကလေးတယောက်ဖြင့်ဟန်တူလေသည်။တယောက်ကဒီလိုမှပေါ်မှန်နေရင်လောကမှာကိုယ်အဆက်ထပ်ပို့ပြီးငှဲ့ကွက်ဖို့ဘာများရှိသေးသလဲ။နှစ်ဖက်ညောက်ကိုကျိုးဆက်ဆက်ကြည့်ဒီနေရာလာပြီးထားပါမယ်။လူစိုးတယောက်ဖြစ်ပေမဲ့ကျုပ်ဟာစကားတီးပါတယ်။ကိုင်းပြီးပြီတော့။မိန်ကလေးဒီတစုံတရာပြန်ရင်မပြောဘဲမျက်နှာကိုအောက်ထုတ်ချကစောက်လေးတော့ကိုတုံတုံရီရီဖြစ်နေသောလက်များဖြင့်ပေးလိုက်ရတွင်ယောက်ျားကလှမ်း၍ယူလိုက်သည်။ထိုအခါစာအုပ်ကလေးအောင်၌လက်နှစ်ဖက်များထိတွေ့လျာပထမစကားပြောတော်သူသည်ခြေကိုဖြတ်ခနဲခြေတလန်းနောက်သို့ဆုပ်လိုက်ပြီးနောက်မနှင်းရီ ဟာဟာဟာဟေးမင်းဘာတူလဲကြော်တင့်လေ
ထိုခဏ၌အခြားမိမတယောက်တန်တခုသည်၎င်းဤသို့ချင်းခဲ့လာ၏။မောင်ကျော်တင့်သည်ကောင်းမီချုံကိုဖွင့်ချလိုက်ပြီးနောက်စောထွန်းမောင်အားမျက်နှာချင်းအက်ကာရင်ဆိုင်လိုက်၏။ဒီမှာလေကျော်တင့်ပါလာရှုကို၄-၅ရက်သွားပြီးမင်းအကြောင်းစုံစမ်းခဲ့တာကောင်းကောင်းကြီးသိခဲ့ရပြီ။ဒီတစ်ခါတော့အဖိုးကြီးစီကဖော်မြူလာပဲရမလားထောင်ထဲပဲရောက်မလားကြည့်ကြသေးတာပေါ့။၎င်းတို့ဤသို့ချင်းခဲ့လာတော့မင်းလေးသည်အမလီကိုကျော်တင့်ရှင်းရှင်းမောင်ကျော်တင့်စကားမဆုံးမိပင်စောထုံးမောင်ဒီခါးချားထဲမှတံမြန်ကိုလှင်မြန်စွာဆွဲထုတ်လိုက်ပြီးနောက်မောင်ကျော်တင့်၏ရင်ဝစီသို့ထိုးဆိုင်လိုက်၏။သို့သောလက်ကိုမြှောက်လိုက်တဲ့နေ့တပြန်နဲ့၎င်းတက်လှင်မြန်သောလက်တစ်ဖက်သည်စိတ်ပန်းပင်နောက်မှထွက်လာပြီးနောက်စောထုံးမောင်၏တံမြန်ကင်ထားသောလက်ကိုပြောင်းတိုတနက်ကလေးဖြင့်ရိုက်ချလိုက်လေသည်။ထိုသူမှာဥထင်ကျော်ဖြစ်၍၎င်း၏နောက်မှရေမူဦးအောင်ဘူးနှင့်ပလိတ်သားနှင့်လည်းပါလာရာ။၎င်းတို့သည်စောထုံးမောင်အားမလှောက်နိုင်အောင်ချုပ်ကန်ထားလိုက်ကြ၏ထိုအချိန်၌ဦးထွန်းလူကြီးခြံထဲမှလူတန်ကြားသည့်ဖြင့်လက်နှိတ်ဓမီနှင့်၆လုံးပြူတနက်ကိုတစ်ဖက်စီကင်ပြီးလင်အိမ်ပေါ်မှဆင်းလာခဲ့၏တမီတမီတမီဖဖေးဖဖေးမနှင်းရည်သည်ဦးထွန်းလူထံပြေးသွားပြီးလင်လယ်ဘင်းကိုဖက်ကငိုကြွေးလျက်ရှိ၏ဘယ်လိုဖြစ်ကြတာလဲကွဟာရင်းမှုပါလားနေပါဦးဟိုကောင်ကဦးထွန်းလူကြီးစောထုံးမောင်ကြီးမျက်နှာကိုလက်နှိတ်ဓမီဖြစ်ထိုးကြည့်လေ။ငါဓမီကိုစော်ကားတဲ့ခွေးကောင်ပါလား။ထိုကဦးထင်ကျော်ကဟုတ်ပါတယ်ဦး။ဦးရဲ့ဖော်မြူလာစောက်ကိုခိုးဖို့ကြံ့နေတာသူပါပဲခင်ဗျာ။ဦးရဲ့လုံခြုံမှုတွေကာကွယ်ပေးမယ်ဆိုတဲ့စုံထောက်တန်းဆွေဆိုတာလဲသူတို့ဖွဲ့ထဲကပါပဲ။ဒီကောင်ဟာဦးကိုမျက်နှာမပြဝင့်တော့ဦးရဲ့တီဟောင်ကျွမ်းဟောင်းဖြစ်တဲ့တန်းဆွေကိုလှုပ်ပြီးကြံ့စီတာပါပဲ။ဦးရဲ့ဖော်မြူလာရရင်ငွေ1000နဲ့ဝယ်မယ့်လူရှိတယ်။အဲ့ဒါကသူတို့ဆရာကြီးပေါ့ခင်ဗျာ။ဒါကြောင့်သူတို့ရန်ကုန်ဆင်းလာပြီးဦးရဲ့မှတ်စုစာအုပ်လေးကိုခိုးဖို့ကြံတာကိုပထမတန်းဆွေဆိုတဲ့ကောင်ကိုတစ်ဖက်လက်နဲ့ဦးကိုအယုံတွင်းပြီးစာအုပ်လေးကိုခိုးခိုင်းတာမရလို့နောက်ဆုံးသူကိုယ်တိုင်မှတ်နှင်းရည်ကိုအချက်ကင်တော့တာပဲ။အရင်ကမှတ်နှင်းရည်ကိုသူစော်ကားလို့ဆေးရုံမှာတိတ်တဆိတ်ကိုဝင်ဖျက်ချရတဲ့အကြောင်းသူကမောင်ကျော်တင့်ကိုဖွင့်မပြောစေချင်ရင်စာအုပ်လေးကိုခိုးပေးရမယ်ဆိုတဲ့အကြောင်းအချက်ကင်တာကိုခင်ဗျာ။ဒီเจ้าတွေခုလို့ဖွင့်ပြောရတာဥကိုအင်တန်အားနာပါလေခင်ဗျာနှုတ်ပေမဲ့မပြောမပြီးဆိုသလိုဖြစ်နေလို့ကျွန်တော်ဖွင့်ပြောရတာပါမှန်နှင်းကြီးကိုလည်းတောင်းပန်ပါလေဗျာထိုစကားများကိုကြားတော့ဥထွန်းလူကဥထင်ကျော်ဖတ်သူလှည့်၍နေပါဦးမောင်ကဘာတူလဲကျွန်တော်ကစုံထောက်မောင်ထင်ကျော်လို့ခေါ်ပါတယ်ဟောဒီမှန်နှင်းကြီးနဲ့ရင်ငန်နေတဲ့မောင်ကျော်တင့်ကလှုပ်ဘက်ကူညီတောင်းလို့ကူညီရတာပါဥမာရန်သူတွေရှိနေတဲ့အကြောင်းအခုတလောဥရဲ့ပစ္စည်းတစ်ခုကိုသူတို့ကခိုးဖို့ကြံစီနေတဲ့အကြောင်းစုံစမ်းသိရှိရလို့ကျွန်တော်မိတ်ဆွေအင်စပက်တော်ဦးအောင်ဘူးနဲ့အတူဥတို့ကိုအန္တရာယ်မပြုရအောင်ကျွန်တော်ကကူညီနေတာပါ။အော်ဟုတ်လားကျေးဇူးတင်ပါတယ်မောင်။ဦးအောင်ဘူးဒီစောထုံးမောင်ဟာလက်ထိတ်ခတ်ရင်ရဲသားများအမိန့်ပေးလိုက်လေသည်။ကဲကဲကဲဒီမှာပြောနေကြတာမကောင်းပါဘူးခင်ဗျာ။ဥခွင့်ပြုမယ်ဆိုရင်အိမ်ပေါ်လာကြပါမောင်လာကြပါအိမ်ပေါ်မှာပြောဆိုကြတာပိုကောင်းပါတယ်။မောင်ကျော်တက်မှာဆရာကြီးဦးထွန်းလူကို၎င်းမိမိရည်စားဖြစ်သူမှန်နှင်းကြီးကို၎င်းအလွန်အားနာတဲ့အမူအရာဖြင့်ဦးကောင်းကိုငုံတဲ့ရှိနေ၏။မှန်နှင်းကြီးမှာအလွန်ရှက်ကြောက်အားနာတဲ့မျက်နှာဖြင့်ဦးကောင်းကိုငုံလက်ရှိလေသည်။စောထုံးမောင်အားအိမ်ပေါ်တို့ခေါ်သွားရာမောင်ကျော်တင်မှန်နှင်းကြီးနဲ့ဦးထင်ကျော်တို့အဖွဲ့လည်း၎င်းတို့နောက်မှလိုက်ပါသွားကြလေသည်။အိမ်ရှိခန်း၌ထိုင်မိကြတော့ကဦးထွန်းလူကလွန်ခဲ့တော့နှစ်ပေါင်း40လောက်ကမှစ၍မိမိသည်ယုတ်ကဗေဒပါရဂုတ္တူ၏အကြံပေးချက်အရအယောင်ပြောင်းလဲမှုအကြောင်းကိုသူတည်သနာပြုခဲ့ကြောင်းလာရှုမြို့တွင်နေစဉ်ကထိုအကြံကိုပုဂ္ဂိုလ်ကြီးတူကတည်တော်သည်ဖြင့်မိမိတန်ငွေအမြောက်များပေး၍ဝယ်ရာတွင်မိမိကမယောင်းခဲ့ကြောင်းသို့နှင့်ထိုပုဂ္ဂိုလ်ကြီးသည်လူဆိုးများငားရန်ကမိမိ၏သူတည်သနာပြုချက်ရအမြင့်ဆုံးအဆင့်သို့ရောက်လာသည့်ဖော်မြူလာကိုနှစ်ကြိမ်သုံးကြိမ်မြောက်ခိုးယူရန်ကြံစီခဲ့တော်လဲအထမမြောက်ခဲ့ကြောင်းယခုလာရောက်ကြံစီသူများလည်းထိုအဆက်အနွယ်ထဲကပင်ဖြစ်ဟန်သူကြောင့်ဖြစ်ရင်းပုဂ္ဂိုလ်ကြီးနာမည်နှင့်မိမိတည်ထွေမှုသူတည်သနာပြုချက်များကိုအလုံးစုံဖွင့်မပြောဘဲတစိတ်တသေးသားများရှင်းလင်းပြောပြလျက်ရှိ၏ထိုကဦးအောင်ဘူးကအခုတော့ကျွန်တော်တို့ဖန်ရတာကခြံထဲကိုဥရဲ့အခွင့်တစုံတရာမရဘဲကျူးကျော်ဝင်ရောက်မှုဥရဲ့ဖော်မြူလာကိုခိုးယူရန်ကြံစီမှုကျွန်တော်တို့ကူညီနေတဲ့ဟော့ဒီကမောင်ကျော်တင့်ကိုတမြောင်နဲ့ထိုးရန်ကြံစီမှုနဲ့ဖန်နာပါပဲခင်ဗျာတခြားပြဿနာတွေကတော့ခုလောလောဆယ်ကျွန်တော်တို့နဲ့ဆိုင်မယ်မထင်ပါဘူးကဲကျွန်တော်တို့
乌昂布斯卡姆索米伊尼亚多要准少托毛迪克拉坦德隆内坦尼亚马伊乌卡内带快干家西生产蓝家里丹受月皮罗里嘿嘿嘿阿鲁阿姆里够叫点老宝少托毛坦尼多克拉坦马带快看到多亚蓝人内安尼松皮的皮杜迪耶达米亚伊勒奈拉提丹兰内皮多亲皮里里乌托鲁迪奥特多兰内的米内森拉克森啊带快看的嘎咕多马克贝阿皮马普南的结果他恰月他给伊少托毛迪慢恰边嘎他的带快看谁都要的那边呢该大老道见了面的皮子皮子也皮子该该呼把什么黑欧也有个来这个大道来皮那车东车大阿兔那里呀转出来转嗡嗡呼都抱鬼等的人闹松出来比林啊看他们迷哭龙机面出来的个对面家呀来刚过来嘛嘞这个对面接表个啊看着那阿龙月来家做比闹迷到面家内路来来去来的孤就那边孤就那边老家宝毛路老家宝乌吞鲁巴妹妹得快看抱鬼抓地狗明亚地内的边内对于对单片嘎啊看待着多文来续的片乌吞叫内乌翁布嘎啊多片就杀于水塔亚意乌翁布嘛漏带眼到也亚是掉片片多嘞安阿丁嘎这地地来续内意偷卡乌吞叫地乌吞鲁得快看闹派乌兰达嘛单着单着明的不得不衰弃他的个得地亚地汉片偏越偏有嘎年纪保证不够下一盆来比闹没到面过不偏来是的意少托马路人来是什么没到面吗路地泥巴面是比别多嘞没得带一面奥准这偏偏明显加大比闹闹手迷糊面的啊看台准五月前也开了意没得带一片不偏什么就没热大尿度个少托马啊文月水加的意来刚刚来这一看月么他爸个少托马嘛啊看见到穿南米皮都都这送家报归比林这看龙这是一面变月米老来洗头脚少托马嘛啊看见到么穿南都被路人来洗呀热大尿度个来高一千的拍过干月啊看见到要昂啊电水头加压抑啊边都要多看那个少托马一面那内去了都嘛米老到等一下面皮压是也不需要啊等你来来洗来的少托毛的不是嘛也有真实的啊在修来慢慢都被毛海来洗来的这大尿都嘛嘞来对米老的等一下啊内也是压是多加意乌翁布嘛嘞啊没得苦保准得苦是因为那边没皮的皮像你现在太多一嘛得了风皮也他那内使用几度啊叫家里呀嘛家没下问的屋内路那等二是要来源少托毛啊使用几度也大掉天不来呀意少托毛妈闹得内源使用几年地松多里的头脑乌天叫内乌翁布的大把尿都按楼上变大呀毛叫等来来高内都来把多里的多看内源慢内一个毛叫的拿着个月这把若是变么差把内个叫等胡表呀毛叫等啊谁恰把一夜爸妈阿姆内把内个叫等那片拉开欧美胡地都表开里的乌托里萨克里亚面内西布雷面潘普潘块面内阿恰地坡必须面把么子米宅准把大牙米宅宅爷面片把片南越达恩吉的窟窿么老没整一开里的乌托鲁巴秘密阿普达萨克里亚面内沙巴拉罗达西必须面松松亚的片这卡的烟阴谋太爱感觉冷的派古闹都别干靠都靠边冷笑了了高这卡的眼泪把什么都都也有人是白博人这当时那拍过到家都应了听过那片片月了高扫地亚么亚杯啊有条街都是你的意头年来满年以嘛啊不太这么一问的片多难谁呢都奥特都心愿哎呀下的啊这嘛那那都来投入比片多嘞有点哎么表的呗阿波特嘛怕肯定来小内都切在面骨这卡地也拿顺月唱来米这前段乌托龙个到南省个考月比如天马威士忌内收到不能够去看呀到南省的不能面内盘块的龙骨就被压力慢年以嘛头年个将不会刚到阿片片面骨对月阿么表南北西亚嘛阿当年加州看每个人阿表到了
နက်နက်9နာရီလောက်တွင်ဒေါ်နန်းစင်သည်အိမ်ပေါ်ထပ်မဒုံကနေလဲကြတန်တစ်ခုကိုကြားလိုက်ရသဖြင့်မှန်နှင်းရီအားနှိုးကအိမ်ပေါ်ထပ်သို့အပြေးအလွှာတက်ရည်သွားကြ၏အပေါ်ထပ်သို့ရောက်၍စာကြည့်စပွဲလေးရှိတွင်လဲ၍နေသောကလထိုင်နှင့်တူဦးထွန်းလူမှာကျမ်းပြပေါ်၌တစောင်းလဲကြနေသည်ကိုတွေ့ရတော်၏မှန်နှင်းရီသည်ဦးထွန်းလူအားပွေ့ထူလျက်ဦးထွန်းလူမှာအသက်မရှိတော့ချေဖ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 ေပဲလိုဖြစ်ရတာလေဖြစ်ဖြစ်ရဲ့မှန်နေရည်ဒီပါခင်ကြီးအလောင်းပေါ်တွင်ကိုကိုပြစ်လေကဟစ်အောင်ငိုကြွေးလက်ရှိရာဤဒေါ်နန်းစိန်ဒီအောက်ထပ်တို့ပြေးစင်သွားပြီးနောက်အိနီနာချင်းများထံမှအကူညီတောင်းကမြို့ထဲတွင်နေသောဆွေမျိုးများနှင့်မိတ်ဆွေများထံသို့တယ်လီဖုန်းဖြင့်အကြောင်းကြားလေသည်ခြံချင်းကက်လက်ရှိသောအငိမ့်စားရဲဝင်ထောက်မစ္စတာဘုရှ်ဆိုသူကတဆိုင်ရာရဲဌာနတို့အကြောင်းကြားပြီးလင်အိမ်တို့လည်းကိုယ်တိုင်လိုက်လာခဲ့ရာမကြာမီပင်အိမ်နီးပါးချင်းများလည်းရောက်လာတော်၏ဦးထွန်းလူဤစာရေးစပွဲပေါ်တွင်ကမီးထွန်းထားသည့်ဖျောင်းနှံတတိုင်းနှင့်အရက်ပြန့်ပလင်းလေးတစ်လုံးကိုတွေ့ရှိရပြီးလင်ပကံပြားတစ်ချက်ပေါ်၌မီးလောင်၏ပြာချနေသော၎င်း၏မှတ်စုစာအုပ်ကိုလည်းထူးဆန်းစွာတွေ့ရှိရလေသည်ဦးထွန်းလူသည်နှစ်ပေါင်း40ကျော်မြတ်အပင်ပန်းစင်းရဲခံ၍အပတ်တကုတ်ကြိုးစားကြံစည်ခဲ့သည့်အကြံအစီတစ်ခုမှာအောင်မြင်ခါနီးသည့်ချိန်မှလူမိုက်တယောက်ဤပျောကကြောင့်ပျက်စီးရသည်ဖြင့်စိတ်ကိုထိခိုက်လွန်ပြီးနှလုံးရောဂါဖြင့်ကွယ်လွန်သွားဟန်သူပေသည်ဦးထွန်းလူမှာရခင်ကသူပြောခဲ့ဘူးသည့်စကားအတိုင်းသူ၏ပညာရည်များကိုမြှုပ်နှံရာတင်းကြိုင်းတို့သူနှင့်အတူယူဆောင်သွားလိမ့်မည်ဦးထွန်းလူ၏ကိုယ်ဝန်းကျင်တွေတွင်သူ၏လက်ရည်ဖြင့်သူကိုယ်တိုင်လက်မှတ်ရေးထိုးထားသည့်စာတစောင်ကိုတွေ့ရှိရလျာစာတွင်ပါရှိသည်မှာအောက်ပါတိုင်းဖြစ်၏အိုလူမိုက်များတို့ကျွန်ုပ်ဒီအသက်စီးစိမ်ကိုပဒါနာမထားဆင်းရဲချမ်းသာကိုလည်းဂရုမစိုက်ပဲနှစ်ပေါင်း40ကျော်50နီးပါးများဆင်းရဲပင်ပန်းခံ၍ဤစံတက်တော်လောကဒဏ်ဤကိုလိုက်လံရှာဖွေခဲ့ရာယခုမူမပြောပါလောက်တော့ကိစ္စလေးတစ်ခုနဲ့ပတ်သက်၍လူမိုက်တယောက်ဤပြောကားကြောင့်ထိုအကြံအစီပြတ်ပြားခဲ့လိမ့်မည်မှန်ခန်းတွင်းရှိတပ်ဖန်လုံးနှင့်တကားစက္ကရိယာများပါမီးလောင်ပျက်စီးခဲ့ရလိမ့်မည်ဤအချံပျက်စီးကကျွန်ုပ်ဒီလောကကြီးတွင်အသက်ရှင်၍နေရန်အကြောင်းမရှိတော့ပေ။တက်ကရုမဘွဲယူထွက်ခဲ့ပြီးနောက်ကျွန်ုပ်မှာအတန်ငယ်အသားမဲတူတယောက်ဖြစ်တည်တိုင်းအသားဖြူတော်သူများကိုမနာလိုဝင်တို့ဖြစ်ကမိမိကိုယ်တိုင်အသားဖြူရန်ထူးဆန်းသောဆန္ဒတစ်ခုဖြစ်ပေါ်လာခဲ့၏။အသားဖြူခြင်းအသားမဲခြင်းဆိုသူမှာအသားဆိုင်အသားသစ်များ၏အသွေးရောင်မဟုတ်ပေ။အပေါ်ရန်ရေပြားရဲ့အသွေးရောင်သာဖြစ်၏။ထို့ကြောင့်လေ Beauty is nothing.Baskin Deep ဟုအင်္ဂလိပ်စကားပုံတစ်ခုရှိ၏အတိတ်ပင်မှာလူတို့၏အလှဆိုဒီမှာအရေးပြားတစ်ထောင်မြတာနတ်ဤဟုအတိတ်ပင်ရလေသည်ကျွန်တော်ဒီတက်ကရိုတွင်၃နှစ်နီးပါးများလောက်ကန်နေသည့်တွင်မိမိလေဝတ်ဆန်းသက်မှုများကိုလည်းနိုင်ငံခြားမှအသေးစိတ်ဆက်ကရိယာများနှင့်ဆေးဝါးဓာတ်တုပစ္စည်းများကိုမှားယူပြီးလင်အသားရောင်ပြောင်းလဲနိုင်သည့်ဆေးကိုကျန်စီခဲ့လေသည်ဤသို့ကြာစီနေစဉ်တွင်ဂျာမနီနိုင်ငံမှဇီဝဗေဒတတဗေဒနှင့်ရုက္ခဗေဒပါရဂူတူဖြစ်သူဘွန်ဘစ်စကစ်မီတိုးဆိုသူလောကရဆရာကြီးတူနှင့်မိတ်ဆွေဖြစ်၍သူကလည်းကျွန်ုပ်၏အကြံစီကိုတဘောချသဖြင့်ဆရာကြီးပြန်တွင်သူနှင့်တူလိုက်ပါသွားခဲ့လေသည်သို့သောဆရာကြီးမှာဂျာမနီသို့ရောက်ပြီးနောက်တနစ်ခန့်ကြာတွင်လေတင်တုံးဖြတ်သောယောဂဖြင့်ကွယ်လွန်သွားရာထိုကြောင့်ကိုကျွန်ုပ်ဆက်လက်ကြံစီခြင်းမပြုနိုင်တော့ဘဲဂျာမနီပြင်သစ်ဩစတြေးလျနိုင်ငံများတွင်၅နှစ်နီးပါးမြောက်လောကရဆရာကြီးများထံတွင်နီနာနီဒရာများခံယူပြီးနောက်မြန်မာပြည်သို့ပြန်ခဲ့လေသည်မြန်မာပြည်သို့ပြန်ရောက်ပြီးနောက်ကျွန်ုပ်လိုရှိသောဆေးပင်များနှင့်ပိုးမွှားများကိုရှာဖွေတော့ကရင်းတို့သည်အထက်မြန်မာပြည်မြစ်ကြီးနားအနီးရှိတောတောင်များနှင့်ကချင်ပြည်နယ်မြောက်ဘက်ဆုံးဆုံးကျသောနှင်းခဲများဖုံးအုပ်နေသည့်တောင်တန်းများပေါ်တွင်ရှာဖွေတွေ့ရှိနိုင်ကြောင်းတတင်းရသည့်ဖြင့်ကျွန်ုပ်လည်းထိုနေရာများသို့အလွယ်တကူသွားနိုင်ရန်လာရှုမြို့တွင်စခန်းချနေထိုင်ခဲ့၏ကျွန်ုပ်သည်ထိုနယ်များသို့သွားရောက်စုံစမ်းခဲ့ရာပမော်မြို့တွင်နေထိုင်သောမိတ်ဆွေတယောက်၏ပြောပြချက်အရနှံမတိမြို့၏မြောက်ဘက်ရှိချောင်းကလေးမြစ်ဖြားခင်ရာလွယ်ခမ်းပွန်းတောင်ပေါ်ရှိအလွန်တော်နှက်သောနေရာတွင်အလွန်ထူးဆန်းသောပိုးကောင်တစ်မျိုးရှိသည်ဆိုကြောင်းထိုပိုးမျိုးမှာအဖြူနှင့်အမဲနှစ်မျိုးနှစ်စားရှိ၍အဖြူမျိုးမှာနှင်းပွင့်ကဲ့သို့ဆွတ်ဆွတ်ဖြူသောအရောင်ရှိ၍အမဲမျိုးမှာကြောက်မင်းတွေးကဲ့သို့နှက်သောအရောင်ရှိသည်ဆိုကြောင်းထိုပိုးများရှိသည့်ဒေဒတွင်လည်းအလုံးမွေးကြံသောအနံ့ရှိသည့်ပန်းပင်တစ်မျိုးရှိရာထိုပန်းပင်များလည်းအဖြူပွင့်ပွင့်သောမျိုးနှင့်အနံ့ပွင့်ပွင့်သောမျိုးဟူ၍နှစ်မျိုးနှစ်စားရှိသည်ဆို၏
ထူဆန်းအန်အုပ်ဖွဲ့ကောင်းဒီမှာ၎င်းပိုးမျိုးဒီတနစ်လင်တချိန်ကျထူပန်းပွင့်များမှာပန်းဝင်ရင်များကိုဆုပ်ယူကြရရာပိုးဖြူများဒီပန်းပွင့်အနက်ကိုသာဆုပ်၍ပိုးနက်များဒီပန်းဖြူများကိုသာဆုပ်ယူကြ၏ထို့ကား၎င်းတို့၏ရောင်များဒီထူဆန်းစွာပြောင်းလဲသွားကြတော့၏ပန်းနက်ကိုဆုပ်ယူတော့ပိုးဖြူဒီအနက်ရောင်တို့ပြောင်းသွား၍ပန်းဖြူကိုဆုပ်ယူတော့ပိုးနက်ဒီအဖြူရောင်တို့ပြောင်းသွားလေသည်အထက်ပါပြောင်းလဲမှုမှာမယုံကြည်နိုင်လောက်အောင်ထူးဆန်းတော်လေရင်းကိုထောက်ခံသည့်အကူအကားတစ်ခုကိုကျွန်ုပ်တွေ့ရ၏ရင်းဒီကကျွန်ုပ်တို့မြန်မာဘုရင်စင်ကူးမင်းလက်ထက်ယခုဖိုးဝင်တောင်ဟုခေါ်သောတောင်တွင်တည်င်းသုံးနေသောရတိကြီးတစ်ပါးသည်မင်းမီနှစ်ပါးအားဆေးမြတ်တစ်မျိုး၏အစီကိုထိုးနှံပေးခြင်းအဖြစ်အသားများကိုအကြောင်းပြောင်းလဲ၍ပေးခဲ့မှုကြောင့်ရှိပိစာဟောင်းတစ်ခုထဲတွင်သွေးရှိမှတ်သားဖို့တစ်ဖြင့်၎င်းဂျာမန်ဆရာကြီးအယူဆအတိုင်းဟုတ်နိုင်လောက်ဤဟုမှတ်ယူရပေမည်။နိုင်ငံခြားဆေးဝါးပစ္စည်းမှတာမဟုတ်မြန်မာပြည်တွင်ပေါက်ရောက်သည့်တစ်ပင်ပန်းပင်များ၏အစီအနှစ်မှလည်းကျွန်ုပ်တို့လိုအပ်သောဆေးဝါးများကိုရနိုင်ပြီ။ထိုပန်းပင်မျိုးနှင့်ပန်းဝေးရေစုပ်ပိုးကောင်မျိုးသာရရှိကကျွန်ုပ်ဖော်ဆက်သောမြောက်သွေးအိတ်ဆေးရည်ဖြင့်ရောဆက်ကအသားမဲတော်သူကိုအဖြူရောင်ကို၎င်းအသားဖြူသူကိုအသားညိုရဲသွားအောင်သို့မဟုတ်လုံလုံမဲနဲ့သွားအောင်ပြုလုပ်နိုင်ပြီ။လာရှိုးတွင်နေခဲ့စဉ်ကတနေ့တွင်ကျွန်ုပ်ဒီရင်ပန်းဖြူပန်းနဲ့ပွင့်တော့ပင်များနဲ့ပန်းဝေးရေစုပ်ပိုးကောင်များကိုရှောက်ပွေရန်ကချင်ပြည်နယ်သို့ထွက်ခဲ့၏။နမ်မာမျိုး၏အရှိမြောက်ဖက်စေမိုင်ခန့်ဝေးတိနေရာနှင်းခဲတောင်တောင်ပေါ်တွင်ရင်ပန်းမျိုးရှိကြောင်းကချင်မိတ်ဆွေတို့ထံမှတဒင်းရတစ်ဖြစ်သွားရောက်ရှောက်ပွေခဲ့ရာအဖြူပင်တစ်ပင်ကိုသာရှာရှာပါပါရရှိခဲ့၏။သို့သောပိုးကောင်များကိုအစာနာများမှတွေ့ရပြီအနီးနားတွင်တွေ့ရတတ်သည့်ဆိုသည့်ဖြင့်ကျွန်တော်ဒီတညာအိပ်၍ပတ်ဝန်းကျင်ရှိတစ်ခေါင်းများတွင်ရှာဖွေတော်လဲတကောင်တလေးများမှတွေ့ရခြင်းဒုတိယကြိမ်စူးစားပြန်ရာကျွန်တော်မှာငှက်ဖြားမိရသာပြန်ခဲ့ရ၏။အိုးအတင်လူသားများအတင်တို့၏ကဘာကိုကောင်းစေရန်သိပ္ပံပညာတိုးတက်မှုအတွက်ကျွန်တော်ဒီနှစ်ပေါင်း40ကျော်မြတ်အပင်ပန်းခံ၍ရှာဖွေခဲ့ခြင်းကိုအတင်တို့ပင်လင်ဖြည့်ဆည်းခဲ့ပြီကျွန်တော်၏အကြံစီအောင်မြင်ကဤကဘာပေါ်တွင်အသားမဲနဲ့တော်သူဟူ၍ရှိတော်မူမဟုတ်ပေထို့ပြင်လည်းကျွန်တော်ကိုအမိပြု၍မြန်မာလူမျိုးများသည်ဓာတုဗေဒပညာရများတွင်နိုင်ငံခြားသားများထက်အထက်တန်းကြသောနေရာမျိုးသို့ရောက်ချေတော်အံ့ယခုမှမူကျွန်တော်၏အကြံစီဒီ၎င်းကျွန်တော်၏ကိုယ်ကာယကြီးဒီ၎င်းပျက်စီးခဲ့ပြီဖြစ်၍ဆုံးခန်းတန်ရောက်ချေပြီကျွန်တော်တည်ပြီးနောက်အနှစ်တရာတွင်မိသည့်လူတတော်ဝါများကျွန်ုပ်ကြံစီခဲ့သောရေပြားပြောင်းလဲမှုသုတေသနလုပ်ငန်းကိုတည်ထွင်နိုင်ကြတော့မည်မဟုတ်ပေစင်းရဲချစ်နှက်တာထိုက်တန်သောအသင်လူမိုက်များတို့ထွန်းလူအိုးထွန်းလူတည်ဆုံးရသည့်အကြောင်းကိုဓာရုဗေဒဌာနမှအောက်ပါတိုင်းစုံစမ်းသိရှိရ၏အိုးထွန်းလူတည်ဆုံးစဉ်ကစပွဲကလေးတွင်တွေ့ရှိရသောဖန်ခွက်ထဲမှတောက်လက်ဆဘရန်ဒီလက်ကျန်ကိုစစ်ဆေးရာအထဲတွင်တည့်ရွက်ကလေးတစ်ရွက်ကိုထူးဆန်းစွာတွေ့ရှိရ၏၎င်းတည့်ရွက်မှာရုပ်ခဗေဒအခေါ်ပေါ်ရဘလက်ဂလူဇန်ခေါ်အနက်ပွင့်ကလေးများပွင့်သည့်မဲညို့ပင်အနက်မျိုးတစ်မျိုးမှတည့်ရွက်ကလေးဖြစ်ကြောင်းသိရ၏ရင်းတစ်ပင်မျိုးမှာအလွန်ရှားပါး၍တည့်ရွက်ကလေးကိုရှာဖို့တွင်တင်ယုံများဖြင့်၅မိနစ်တွင်ရုပ်ရက်နှလုံးသွင်းရက်ကတည်ဆုံးနိုင်သည်ဆို၏ထိုအပင်ကလေးတပင်ကိုလည်းပန်းဝန်းသလုံးနှင့်ထည့်၍စိုက်ထားသည်ကိုနောက်ဖေးဝရန်ဒါပေါ်၌တွေ့ရှိရလေသည်။မောင်ကျော်တင်းကပင်ဥဆောင်၍ဦးထွန်းလူ၏ဇာပနာကိစ္စဆောင်ရွက်ပြီးစပြီးနောက်မှန်းနှင်းဤမှာထိုခြံနှင့်ထိုအိမ်ကြီးတွင်နေ၍မဖြစ်တော့တဖြင့်ခြံနှင့်အိမ်ကိုရောင်းပြီးမိခင်၏မောင်ဝမ်းကွဲတော်ဆက်သူဦးလေးတယောက်နှင့်အတူနေရန်မြို့ထဲသို့ပြောင်းရွှေ့နေထိုင်ခဲ့၏။ထို့နောက်တလခန့်မြာကြတွင်မောင်ကျော်တင်းနှင့်မှန်းနှင်းဤတို့ထိန်းများလက်ထက်လိုက်ကြလေသည်။ဆုံတော့ဟန်ဆောင်ကိုသန်းဆွေအကြောင်းကိုမူထိုနေ့မှဆ၍မှကြားရတော်ချေကျွန်ုပ်ဒီဝိတ္ထုကိုအဆုံးတက်လိုက်ခြင်းတွင်လှေကားမှတက်လာသောခြေတံကိုကြားရသည်ဖြင့်ကြည့်လိုက်ရာတွင်ဥထင်ကျော်၏ပြုံးရှင်သောမျက်နှာကိုတွေ့မြင်ရလေသည်ဘဲနှင့်လေကိုတမောင်ဝိတ္ထုကိုအဆုံးတက်လိုက်ပြီလားဟုတ်ပါတယ်ဗျာအခုပဲလက်ဆတ်တက်လိုက်ပါတယ်နှုတ်ခမားကဘဲနှင့်လို့သိသလဲကိုတင်မောင်ကလည်းဗျာကျုံနဲ့ပေါင်းလာတာကြပြီပဲခမားဟာခမားရေးတဲ့ဝိထုဆုံးတိုင်းစာရွက်ရဲ့ညာဖက်အပေါ်ထိပ်မှာကလစ်နဲ့တွဲလေးရှိတယ်မဟုတ်လားဟုတ်ပါရဲ့ဗျာမေ့နေလိုက်တာဦးထင်ကျော်ဒီစကားတပြောပြောနဲ့အခန်းထဲတို့ဝင်လာပြီးချီးကိုနေသားတကြချိတ်ပြီးနောက်တိုက်ပုံအင်ဂျင်ကိုချုပ်ရင်းကျွန်တော်ဖတ်တော့လှဲ့လေပြီးတော့ခမားရဲ့ဝိထုဆုံးတက်ကိုတာရေးလိုက်ရတယ်တိတ်တော့ကျဉ်တ်ပုံမရသေးဘူးအထူးသဖြင့်ကျုံနဲ့မောင်ကျော်တင်းနဲ့ဘယ်လိုဆက်တွေ့မိပြီးစောထုံးမောင်နဲ့မနှင်းယူတဲ့ဇလန်းကို
ပယ်လို့ရအောင်ဆုံတောက်ခဲ့တယ်ဆိုတာကိုင်းဆက်ပြက်နေလို့မဟုတ်လားကျွန်တော်ဒီထိုင်နေရမှထကုန်လို့မတတ်ဝမ်းမြောက်လှတပြည့်တိတ်ဟုတ်တာပေါ့ဗျာခမားဝမ်းထဲမှာပုံနာကလေးများရှိသလားဒါများဘာခတ်တာမှတ်လို့ဗျာမနက်တုန်းကခမားရုံမတော်ခင်ခမားဒိုင်ရီစောက်ထဲမှာဒီအကြောင်းရေးဖို့သိမှတ်ထားတာကြုတ်တွေ့လိုက်ရတယ်လေဒီလူထုလူစံကြီးဦးထွန်းလူကြောင့်ရင်းတော့ခွင်းဆက်ပြက်တခုတော့ရှိနေမှာပဲဆိုတာကြုတ်သိတော့တာပေါ့ဗျာကျွန်တော်ဒီရေးပြီးတော့ဝတ္ထုစာမှုများကိုမဂ္ဂဇင်းတိုက်တို့ပို့ရန်စာရီထဲတို့သွတ်သွင်းပြီးစာရီပေါ်တွင်မဂ္ဂဇင်းတိုက်မီနှင့်အက်ဒီတာကောင်းစင်စာသားများကိုရေးသားပြီးနောက်ကဲဒီနေ့တော့အဖြစ်ညှိစရာဗဟိတိခန်းမှာခမားပဲအနိုင်ယူသွားတယ်တော့ဒီနေ့ညစာကိုကျွန်တော်ကပဲကျွေးပါမယ်ဗျာလာပြူတုတ်တန်းကိုတွားကြစို့ဟုတ်ကဲ့ပါခင်ဗျာဒီညလေးမှာပဲဆရာကြီးတကုံရှင်များရေးသားထားတဲ့ထူဆန်သောဖော်မြူလာဆိုတဲ့စုံတော်ဝတ္ထုဇလံလေးပြီးဆုံးလို့တော့ပါပြီခင်ဗျာနားဆင်ပေးသူအားလုံးကိုကျေးဇူးများကြီးတင်ပါတယ်ခင်ဗျာ